Hola, chao, ya. Yo vine a limpiar más y tranquilo que ya te iba a sacar. Tirame, ya. Mandalay Online Meditation Center မှာနံပါတ်1ယောဂီအရှင်စေကိန္ဒသက်တော်38နှစ်ဝါရော12ဝါ MA ဗုဒ္ဓဇင်တိရဂုဗုဒ္ဓတက္ကသိုလ်ဝင်ပြီးတဲ့ရိတ်တာမရှိပါဘူးတဲ့အဲ့တော့အရှင်စေကိန္ဒနဲ့အမေးဖြေလုပ်ကြည့်အောင်ဟုတ်ပြီအရှင်ဘုရားကအမေဗုဒ္ဓဇင်ဆိုတော့မြတ်စွာဘုရားရဲ့ပရိယတ္တိကိုသင်ကြားနေတဲ့ယဟန်တော်တစ်ပါးလည်းဖြစ်ပါတယ်အမေဘုရားလည်းရထားပြီဆိုတော့အခြားကြီးသာလည်းမဝင်ဘူးဆိုတဲ့မှတ်တမ်းပါပါတယ်သို့တော်လည်းပဲအရှင်ဘုရားအခုဘုရားအွန်လိုင်းမှာလက်တွေ့ကျင့်ကြံတဲ့အခါမှာမိမိတရားမကျင့်ခင်တုန်းကအသည့်အမြင်နဲ့တရားပေါ်မှာပေါ့လေလက်တွေ့ကျင့်ပြီးတဲ့အခါမှာအသည့်အမြင်နဲ့စိတ်အသွင်ပြင်ပြောင်းလဲသွားပုံများရှိပါလားဗျာရှိပါဗျာဆရာတော်ဗျာအဲ့တော့အရှင်ဘုရားရဲ့စိတ်အသွင်ပြင်ပြောင်းလဲပုံတရားပေါ်မှာအမြင်အဲ့ဒီပေါ်မှာခံစားချက်ကလေးကိုရှင်းပြပါဦးဗျာကျွန်တော်ဆိုပြီးတော့စိတ်ကိုအမှန်တမ်းမှချုပ်ချင်းလို့ဒါပဲကိုအတော်လေးကိုခက်ခဲပါတယ်ခင်ဗျာဘုရားတော့အားဆရာတော်ဘုရားကြီးရဲ့ဉာဏ်ကြီးရတယ်ပြီးတော့ကြည်ညာပေါင်းမလာလို့တဲ့အခါမှာပြီးတော့စင်ညာအမှန်တမ်းတကယ်ကိုကပြီးတော့နေချာပါဘုရားဆရာတော်ဘုရားရဲ့ကိုရလည်းတကယ်တော့တကယ်ကိုကတကယ်ကိုတော်လို့ရှိပါဗျာကောင်းကောင်းလည်းပြီးတော့ဆက်လာပါတယ်ခင်ဗျာဟုတ်ပြီအရှင်ဘုရားကပရိယကောပရိပကောအဲ့ဒီပုံမှာမိမိစဉ္ညင်သုံးသတ်တဲ့ပရိဝေရာယောဝိပဿနာရဲ့အခြေခံသာသနာသုံးရပ်ကိုသဘောတိသွားပြီပေါ့တိသွားတော့ဘုရားတပည့်တော်တို့ပြတဲ့အာနာပါနကမ္မထံအခြေခံကျင့်စဉ်မှာအရှင်ဘုရားကိုတွေ့တွေ့ရှိပုံရရှိပုံကောင်းကျိုးဆိုးကျိုးလေးခံစားပုံလေးကိုလျှောက်ပါဦးဗျာရှင်ရဲ့ရှင်ပါပြီးတော့ကျေဝေလို့ရှင်ရဲ့ရှင်ပါပြီးတော့ပရမအယက်မှာဒါလူကြီးခက်ခဲတဲ့ဆိုတော့တရားရပါတယ်ဗျာဒါနဲ့ဆရာဘုရားကြီးရဲ့အရင်းအမြစ်နဲ့ကြာဆရာဘုရားကြီးရဲ့မောချမ်းတော့လိုက်တော့မှာပြီးတော့ကျင့်ပါလို့ကံပါဒီဒိဋ္ဌိပရပွားများဗျာဒါလည်းဘုရားကတော့ချုပ်ချက်နိုင်ပါလေဆိုတော့ပြောပြီးရှိရပါတယ်ဗျာအဲ့လိုအာနာပါနကမ္မထံကျင့်စဉ်မှာကိုယ်တိုင်လက်တွေ့ကျင့်တဲ့အာနာပါနကမ္မထံမြတ်စွာဘုရားဟောတဲ့ဒေသနာနဲ့လွယ်သလားကန့်ညိသလားလို့အရှင်ဘုရားဘယ်လိုညှိမလဲဗျာညှိပြပါဦးဘုရားရှင်ရဲ့ဒီဤကဘုရားရတ္တဘာမှာလို့မရှိမတူနေရှိဘုရားကျင့်စဉ်မှာဆရာဘုရားရဲ့ဒီကြက်တဲ့ရေးစင်းတာဘုရားအနေနဲ့တော့မကမ္မလားဗျာဆောဗျာဘုရားဟောတာကတော့အာနာပါနကမ္မထံလို့ညွှန်ကြားပေမဲ့အာနာပါနကမ္မထံမှာတမာတိရရှိဖို့နဲ့နမိတ်ရရှိဖို့တမာတိအစင်းစင်းကနေပြီးတော့ဝိပဿနာအစင်းစင်းတက်သွားဖို့ကဒလန်နော်အဲ့ဒါယူပါဇံ၄ပါသမารိကျင့်စဉ်ပေါ့ဗျာဘုရားတပည့်တော်ကြတော့နမိတ်ကိုအမိမပြုဘဲနဲ့တည်င်ကဒုက္ခဝေဒနာမှလွတ်အောင်ခွာတဲ့အာနာပါနရှုဆိုင်မှုကတလန်းဆိုပြီးတော့နှစ်မျိုးတွေ့ရတာပေါ့နော်ဒီမျိုးကြနှစ်မျိုးခေါ်တယ်အကယ်၍မြတ်စွာဘုရားဟောတဲ့အာနာပါနသတိပဋ္ဌာန်ကိုတတ်တတ်အဲ့ဒီအာနာပါနကမ္မထာန်ကနေပြီးတော့ပဲအရတမတိတက်သွားတဲ့ကျင့်စဉ်ကိုမြတ်စွာဘုရားဟောကြားထားတယ်။အနာဘာနာကမ္မထံတစ်ခုတည်းနဲ့မဲ့ဆင်းဆင်းကြာသွားပုံ။အဲအဲ့ဒါကဘယ်လိုပဲအဖြေထုတ်ထုတ်အနာဘာနာကမ္မထံတမာတိရပြီဟေးဆိုရင်ဒုက္ခိန်တွေကြော်ရမယ်ဗျာ
နိဗ္ဗာန်တရား၅ပါးကြော်လာလွတ်မြောက်ပါမယ်ဟုတ်ဖခင်ကတော့တမာရိယဘုလမ်းကြောင်းပေးပြီမဲ့ပထမပိုင်းရေဆန်ရမှာကတော့တရားကျင့်တဲ့ယောဂီတိုင်းကာယကဒုက္ခနဲ့တွေးလာရင်ဒေါသထိုဒုက္ခအယုံကိုမနှိမ့်မြို့ပဲတနှုတ်နှုတ်ခံစားတဲ့ဒေါမနတအဲဒီဒုက္ခအယုံကနေဒုက္ခအယုံကိုလိုချင်တာတဏအဘိဇာဆိုတာကတော့တွေ့ကြုံပါလေဒါပေမဲ့မြတ်စွာဘုရားတော့ဒါကိုမရှင်းပေးခဲ့ဘူးတွားမယ်လမ်းကြောင်းကိုပဲပြောခဲ့တယ်သို့တော်လည်းပဲဒုက္ခိန္ဒြေမမကြောရင်ဒုက္ခိန္ဒြေကိုမသိတဲ့ပုဂ္ဂိုလ်ဟာတမနာလည်းမဟုတ်ဘူးဗျမနာလည်းမဟုတ်ဘူးလို့ပြန်ဟောထားတယ်နော်အဲ့တော့ကြောင့်ဒုက္ခိန္ဒြေကိုကြော်မှသာလျင်ဝိပဿနာကျင့်တဲ့ယောဂီလို့ဆိုလိုတာပေါ့အခုတော့တပည့်တို့ကျင့်တဲ့ကျင့်စီသည်တည်ငါအားဖြင့်ဒုက္ခိန္ဒြေကြောကောင်ရှူတဲ့ကျင့်စဉ်ဖြစ်ပါတယ်တမာတိနဲ့နမိတ်ဖော်တဲ့ကျင့်စဉ်မဟုတ်ပါဘူးဆိုတာကိုပို့ပြီးတော့သဘောကွဲမလာဘူးလားကွဲလာပါဘူးအဲ့ဒါကိုမကွဲတဲ့အခါကျတော့အာနာပါနာကပြင်းပြင်းရှူစရာမလိုဘူးအဲလိုဒီဖြစ်လာတာတကယ်တမ်းကျတော့မြတ်စွာဘုရားကလက်တွေ့ကျင့်ဖို့ခေါ်ကြထားတာလက်တွေ့ကျင့်လိုက်တော့မှကျင့်တဲ့ပုံမှာဖြစ်လာတဲ့ပြဿနာကျင့်တဲ့သူသာသိမှာပေါ့ဗျာတကယ်လက်တွေ့ကျင့်တဲ့အခါကျတော့စိတ်ကဟိုရောက်ဒီရောက်ဟိုရောက်ဒီရောက်ပြေးလို့ဖမ်းလာတမျိုးတမာတိကမရသေးဘူးစိတ်ကမငြိမ်သေးဘူးအောက်ကဝေဒနာတက်တာတမျိုးနောက်တော့ဝေဒနာလည်းပြင်းလည်းပြင်းထန်လာရောအတိတ်အာယုံအနာဂတ်အယုံပြေးနေတဲ့စိတ်ကမပြေးဘဲနဲ့ဝေဒနာရှိပြေးကနေရောပြေးကတော့ကမ္မထမ်းမှာစိတ်ကမရှိတော့ဘူးအဲအဲ့ဒီတော့ကြောင့်ကျင့်တဲ့ယောဂီတိုင်းဟာတမာတိရဲ့အခြေခံတမာတိရဖို့သူမဟုတ်တမာရိယဖို့အနောက်ရှိဖြစ်တတ်တဲ့ဒုက္ခဝေဒနာမှာလွတ်အောင်ယောဂီတိုင်းကျင့်ရမယ်ဆိုတာအဖြေပေါ်မလာဘူးလားလိုက်တာလို့အဲအဲ့တော့အရှင်မြတ်တို့ကသာသနာလဲပြုနိုင်မဲ့ပုံကိုယ်တွေပြုရမဲ့ပုံကိုယ်တွေဖြစ်တဲ့အတွက်ကြောင့်เนาะအာနာပါနကမ္မထံကိုအခြေခံတော်လဲပဲယောဂီတိုင်းကြုံသေးရမယ်တမာရိရဲ့ပထမယံသူဖြစ်တဲ့ဒုက္ခိန္ဒြေကြော်ဘူးဆိုတာကယောဂီတိုင်းအတွက်ဗရာဏအချက်ပါလားလို့အဖြေထုတ်လို့ရတယ်နော်အဲ့ဒီဒုက္ခဝေဒနာမှာလွတ်မြောက်အောင်တမာတိအစဉ်စင်းနဲ့သိင်းစည်းရမယ်နော်နူးညံ့တယ်ကြမ်းတယ်ပြော့တယ်ဆိုတာတဲ့ဒုက္ခဝေဒနာမှာလွတ်မြောက်ဖို့နော်လွတ်မြောက်နိုင်မှုမလွတ်မြောက်နိုင်ဖို့ပုံမှာအဖြေထုတ်ရမယ်ဆိုတာတပည့်တော်အဲ့လိုအဖြေထုတ်လိုက်တယ်နော်အဲ့တော့တပည့်တို့ဒီတရားစကားကအာနာပါနကမ္မဋ္ဌာန်းဟာခေယောဒေသနာနဲ့မညီပါဘူးလို့ပြောလို့ရပါမလားမရပါဘူးဗျာဒီတော့ရေပုံမှန်တယ်ပြောတော့80တုံးကတဲ့နဲ့လမ်းကြီးပြောတော့ရှိနေပါဗျာဒီတော့ခေယောကြိုးလို့ရှိရင်ပြောတော့လေဘာမှမဖြစ်နိုင်ပါဗျာတော့လည်းကြိုးအဆရာတော်ပြတယ်နေလာတဲ့ပြောတော့ပြတော့အမှန်တမ်းအဲ့လိုပါဗျာဟုတ်ဟုတ်ရှင်ဘုရားအနေနဲ့နော်သုံးသက်ချက်ကလေးကတရားယောဂီတွေတရားယောဂီတွေကိုအရှင်ဖျားခံစားချက်ကလေးနဲ့ဘလို့ထုတ်ပြခြင်းနဲ့ဆိုတာလေးအမေ့ရှိပါအောင်ဗျာပြောလို့ရဖြစ်နေကြတာအဓိကကပြောလို့ရခင်းနေဗိုက်စားတဲ့ပုံပါဗိုက်စားတဲ့ပုံပြရတာပြောလို့ဘယ်နည်းအစားအစားဗိုက်ကြီးကိုလို့ပြောရတယ်ဗျာအဲ့တော့ဒီတော့ဘုသူဆရာတော်ကြီးရဲ့ရှင်းရှင်းလင်းလင်းနဲ့ကျေဥပ္ပတ္တရဲ့နိစ္စတဲ့ကိုတကယ်ကိုပါလူတင်တဲ့အချင်းနဲ့တို့ရဒီနိစ္စတဲ့အတိုင်းကိုကြည့်ရပါများအောင်ကြရဲဆိုရင်ဒီလိုပါဆရာတော်ရားတရားကြီးရဲ့ဖြစ်နေတဲ့နားလေးကတကယ်တရားမှန်တရားစစ်တရားလို့ပါတို့အငြင်းညာပြလို့ပါတို့အကိတ္တသွားနိုင်ပါဗျာကဲအားလုံးသာဓုခေါ်ကြပါနံပါတ်1ကယောဂီနံပါတ်900ဒေါ်တင်တင်မူးဖြစ်ပါတယ်မှတ်တမ်းများရတော့ဝင်ခဲ့ဘူးတဲ့ရိတ်သားတွေကမိုးကုတ်မှလည်းဝင်ခဲ့ဘူးပါတယ်တဲ့ဒကမကြီးကယောဂတဲ့ဖြစ်တယ်မိုးကုတ်ဟုတ်လားယောဂတဲ့ဖြစ်နေတယ်တဲ့အောက်ဆီဂျင်ပိုက်နဲ့အသက်ရှူနေရတယ်တဲ့အရင်တော့လမ်းမလျှောက်နိုင်ဘူးတဲ့အခုတော့လျှောက်နိုင်ပြီတဲ့အဲ့တော့ဒကမကြီးရဲ့အရင်တော့ယောဂါက
အောက်ဆီဂျင်ပိုက်နဲ့ယူနေရတယ်ဆိုဘာယောဂါလဲပြီးတော့အဆုတ်ချောင်းနေရပါချင်းအဆုတ်ချောင်းနေလေယောဂါမှန်ပါဘူးဟောဟုတ်ပြီအဲ့တော့ဦးဇင်းတို့နဲ့တရားမကျင့်ငရအောက်ဆီဂျင်ပိုက်ကခဏယူရတာလားအမြဲတက်ထားရလားရေပဲတက်ထားပါလားအောက်ဆီဂျင်ပိုက်ကအမြဲတက်ထားရလားမှန်ပါအဲ့တော့အဲ့လေတက်ထားတယ်အဲ့လေအောက်ဆီဂျင်ပိုက်တက်ထားရတာကျမခုဦးစင်းကိုရှောက်တဲ့အချိန်မှာပိုက်မတွေ့ပါဘူးပိုက်ရှိရှိလားပိုက်တယ်ခင်ဗျာဩပိုက်တတ်တာလေရှိတယ်ဩဟုတ်ပြီကျမခင်အရင်တော့ကလမ်းမလျှောက်နိုင်ဘူးတဲ့ဘယ်လိုကြောင့်လမ်းမလျှောက်နိုင်တာလဲမောလို့ပါခင်ဗျာဩမောလို့လမ်းမလျှောက်နိုင်တာကျမအခုကြတော့ဘာကွာွားလဲအနာမနာရှိပြီးတဲ့အခါကျတော့လမ်းလျှောက်နိုင်တာပဲခင်ဗျာအောက်ဆီဂျင်ပိုက်တော့တတ်ထားရတာပေါ့အောက်ဆီဂျင်လမ်းလျှောက်တဲ့အချိန်မှာမတက်ဘူးဗျာ။နိုင်ရွက်တစ်နိုင်လောက်ဖြတ်ထားခင်ဗျာ။အရင်တော့ကတော့ဖြုတ်လို့ကိုမရဘူးပေါ့။အောက်ဆီဂျင်ပိုက်လုံးဝကိုဖြုတ်လို့မရဘူးပေါ့။ကျမဗျာ။သမင်းစားတော့လေအောက်ဆီဂျင်ပိုက်တန်းလန်းနဲ့စားရတယ်လား။ကျမဗျာ။ဩဟုတ်ပြီ။အခုကျတော့တစ်နိုင်လောက်လားဟလား။အောက်ဆီဂျင်ပိုက်မရှိဘဲနဲ့ရလာတယ်။နေလို့ရသွားတယ်။မမောဘူးဆိုတော့လေလမ်းလျှောက်နိုင်နိုင်တယ်ပေါ့။မှန်ပါဗျာ။လည်းဖြည်းဖြည်းချင်းချင်းလေးတော့ရှောက်လိုက်ရအောင်။ရှောက်နိုင်ပြီ။မှန်ပြီ။အဲ့တော့ဒကမာကြီးနေနေအခုကိုဗစ်ကာလမှာအားပြီးတော့ကျန်းမာရေးလည်းမကောင်းတော့ငိုတဲ့အားနေတာပေါ့။ဘာမှမလုပ်နိုင်တာဘူး။မှန်ပါဗျာ။အားပြီးနေပြီနဲ့အလကားမနေဘဲနဲ့။ဩငါအလကားရတယ်လို့ပဲ။နော်တရားပြတဲ့ပုံကူတွေရှိတော့ငါတရားအထုတ်မယ်လို့ဆုံးဖြတ်ချက်ကဒကမာကြီးအတွက်ဆုံးဖြတ်ချက်မှန်သွားတယ်ပေါ့ဟုတ်ကဲ့မှန်ပြီတော့ထိုင်ကြီးရကြပါဘူးပြန်ဟုတ်လားအဲဒါတင်းတစ်ခေါက်ရသေးတယ်ပြန်ဘုံဘုံဘုံဝင်တစ်ခေါက်ရလို့လိုက်မယ်ဆိုအင်အားလူပြအောက်ဆီဂျင်မကြီးနဲ့မလိုက်နဲ့ဆိုတော့ပြီးတော့ကျန်းနေခဲ့တာဩဟုတ်ပြီအဲဒကမာကြီးကအောက်ဆီဂျင်ပိုက်နဲ့ဆိုတော့ခန္ဓာရဲ့ဒုက္ခကြီးကအမြဲတည်နေရတော့ခန္ဓာရဲ့ဒုက္ခကိုကြောက်ပြီးလွတ်ချင်လာတာပေါ့အောက်ဆီဂျင်ပိုက်တာတက်เสียမလို့ဘူးဆိုရင်တော့ရိတ်တာသတိရမယ်ပုံတော့မပေါ်ဘူးကျားပါတယ်ကျအေးဟုတ်ပြီအဲ့တော့တက္ကမကြီးအနေနဲ့တရားအထုတ်ခြင်းအပြင်ကိုကျမ်းမှာစိတ်ချမ်းသာတယ်တဲ့နော်တရားအထုတ်တယ်ဆိုတာကိုလည်းကျမ်းမှာရေးရနိုင်တယ်လို့ရဖို့စိတ်လည်းချမ်းသာဖို့ဆိုပြီးတရားအထုတ်တာအရင်တော့စိုက်ရတာပေါ့နော်ကျမအဲ့တော့ချမ်းသာခြင်းဟာလောကစည်းဝါချမ်းသာခြင်းရှိတယ်။အဲ့ဒီလောကချမ်းသာရာတိုင်းစိတ်မချမ်းသာဘူး။လောကမှာခန္ဓာချမ်းသာတိုင်းစိတ်မချမ်းသာဘူး။သို့တော့ခန္ဓာနာလာပြီဆိုရင်တော့စိတ်ကဆင်းရဲတော့တာပဲ။အာနာရှိတဲ့လူလည်းခန္ဓာနာလာပြီဆိုရင်ဆင်းရဲတော့တာ။ပညာရှိတဲ့လူလည်းခန္ဓာနာလာရင်ဆင်းရဲတော့တာပဲ။နော်။အဲ့တော့ခန္ဓာကမနာသေးတော့ကိုယ်မထီတော့မနာတော့မကြောက်ဘူးမကြောက်တော့ရတဲ့အာနာပါဝါယရနာနဲ့နော်ဝတ်နစ်သွားရောအာကျေနာပြီးတော့ဝမ်းမြောက်ပြီးတော့နင်းမြုပ်သွားတာခန္ဓာနာတဲ့ချိန်ကျမှဘာဆွဲလို့ဆွဲရမှမသိဖြစ်တာနော်ဘာလို့လို့အောင်မှမသိပဲနဲ့ကဲကြပါအောင်လုံးကြပါအောင်နာအော်နေတာနော်မရမှန်းသိသိကြီးနဲ့ကဲပါအောင်ခေါ်နေတာအခုတော့တကောမကြီးတရားထိုင်ခြင်းအပြင်အောက်ဆီဂျင်ပိုက်တောင်ချွတ်လို့ရတယ်။ဒါလောလောဆယ်ရုပ်ကြမ်းမှာရုပ်ကြမ်းမှာလာရင်စိတ်လက်ချမ်းသာလာတာပဲ။နော်တရားထိုင်တာမရှုံးဘူး။နော်တရားထိုင်နေဆိုတဲ့အလောက်ကမရှုံးလောလောဆယ်တက္ကမကြီးအမြတ်ရသွားပြီ။အဲ့ဒါအောက်ဆီဂျင်ရအောင်အခုလိုမှန်မှန်တက္ကမကြီးကြတော့ကျမ်းမာရေးအတွက်လည်းလေ့ကျင့်မှဖြစ်တဲ့တကြောင်အဲ့ဒီအာနာပါနကမ္မထံကိုရှူသွားရင်ရှူသွားရင်နဲ့အဆုတ်ကပြန်နိုးကြလာလိမ့်မယ်။အင်မအဆုတ်နိုးကြလာရင်အဆုတ်ကအလုံးလုံးလာလိမ့်မယ်။အလုံးလုံးလာရင်နောက်အဆုတ်အားကောင်းလာမယ်။နော်အောက်ဆီဂျင်လည်းရတယ်အဆုတ်လည်းလေ့ကျင့်ခံလုပ်ပြီးတော့အားကောင်းလာပြီးအဆုတ်ကပြန်ပြီးရှင်သန်လာလိမ့်မယ်။အခုတော့မှရှင်သန်လာပြီကိုအဲ့တော့ဆက်လက်ပြီးတော့ရှူဆိုင်မယ်ဆိုရင်ဒကမာကြီးအနေနဲ့အားရပို့ပြီးတော့ကျမ်းမာကြီးလည်းကောင်းမယ်။အခုတော့ဒကမာကြီးအောက်ဆီဂျင်ပိုက်တန်းလန်းကြီးနဲ့ဖြစ်နေတော့အာနာပါနရှူဆိုင်မယ်ဆိုလို့ရှိရင်
ဒကမကြီးအဲ့လိုတရားဝင်မယ်ဆိုတော့ဒကမကြီးနီးစပ်ရာတွေကဟဲ့မကျင့်နဲ့ဒီလိုမလုပ်နဲ့ဖြစ်ပါမလားလို့တားသေးလားတားတယ်တားတယ်လားအေးမနော်ကျေးဇူးရှင်နေတားတာပေါ့ဟမ်အဲ့တော့သူတို့ကတော့စိုးရင်လို့တားတာအေးမအဲ့လိုတားတာကိုလက်ခံလိုက်မယ်ဆိုရင်ဒကမကြီးဒီအကျိုးရပါမလားမရဘူးနော်အေးအဲ့ဒါရေးကြည့်တယ်မဒီအာနာပါနကမ္မဋ္ဌာန်းရှုဆိုင်တာတချို့ကဦးဇင်းတို့ရိတ်တာသွားတာကိုကဟဲ့မသွားနဲ့သေသွားမယ်နော်ဒီယောဂါနဲ့ပြပြဒီအသက်ရွယ်နဲ့မလိုက်နိုင်ဘူးသေသွားလိမ့်မယ်ကျန်းနေအဲ့လိုပြောကြတယ်အဲ့လိုပြောတဲ့အပြောနဲ့ဒကမကြီးလက်တွေ့ကျင့်တာနဲ့ကလွဲမနေဘူးလားလွဲနေပါလေလွဲနေတယ်အေးအခုတော့တခါအော်ရင်ဒီကြားတဲ့ပြင်းပြရှူတာတရားမဟုတ်ဘူးဆိုတာကတခါတားသေးတယ်နော်အဲ့တော့ပြင်းပြရှူတော့ကျမ်းမာကြီးတောင်ကောင်းသေးတယ်ဆိုးသွားတာမှမဟုတ်ပဲကောင်းလာတာပဲအဲ့တော့ဦးစင်းတို့ဒီကျင့်စဉ်သည်ရုပ်လည်းကျမ်းမာစိတ်လည်းချမ်းသာစေတယ်အေးအခုတကမာကြီးအာနာပါနရှူဆိုင်တော့ဝန်လေးထွက်လေးထိကျက်ကလေးမှသတိထားတာတော်တော်မြဲလာသလားမြဲလာတယ်အဲ့မြင်နေတဲ့အခိုက်အတန့်လေးမှာဒကမာကြီးရဲ့ခန္ဓာကြီးအကြောင်းသိသေးလားမသိတော့ဟုတ်ပြီနော်အေးအဲ့ဒါကပညာယူစရာတစ်ခုပဲဒီစိတ်ကအမိမရှိရင်မနေနိုင်ဘူးအဲ့တော့နီးစပ်ရံပညာကောက်ဆွဲတာ तू ကနော်အပေါ်လိမ့်ကြတယ်လို့ပေါ့ကြတယ်ဆိုတော့ကောက်ဆွဲတာဘာတူတွေကောက်ဖက်တယ်လို့ပေါ့အာဟုရှာတယ်လို့ဒီစိတ်ကဒုက္ခနဲ့ပြဿနာနဲ့ရင်ဆိုင်လာရင်တွေ့ရကောက်ဆွဲတာအဲနောက်ဆုံးဒီသေမဲ့ချိန်ကျတော့ဟာရီယုတ်ကြီးနဲ့ယောဂါတွေထူပြောလာတဲ့အခါကျတော့စိတ်ကအပြင်းကိုမဆွဲနိုင်ဘူးဒီယုတ်ကြီးရဲ့ပြင်းထန်တဲ့အဓိပတိအာယုံဖြစ်တဲ့နှိမ့်ဆက်တဲ့ဒုက္ခအယုံကြီးသွားဆွဲထားရောနော်မိခင်သွားကင်ပြီးတော့ကင်စရာမရှိမကင်လည်းမနေနိုင်စိတ်ကအဲ့တော့ကင်စရာရှိတာကလည်းဒုက္ခကြီးဖြစ်ဖြစ်မဲ့တာဖြစ်ရောကင်ရတော့တာအမလေးလောက်ကြပါအောင်ကဲကြပါအောင်အဲ့ဒါစိတ်နဲ့ရုပ်ကိုကင်ထားတာဒီယုတ်ကြီးသွားကင်တော့တက္ကမကြီးကောင်းကျိုးနဲ့ဆိုးကျိုးပါရဆိုးကျိုးမရဟေးဟုတ်ပြီခုနတော့အာနာပါနကမ္မဋ္ဌာန်းကတ်သွားတော့ကောင်းကျိုးရလားဆိုးကျိုးရလားအာနာပါနကတ်သွားတယ်ကောင်းကျိုးရပါတယ်အေးဟုတ်ပြီဒါလေးကိုပညာယူလိုက်နော်ဒီဒုက္ခဝေဒနာတက္ကမကြီးဒီခန္ဓာရဲ့ဒုက္ခကြီးကိုနှလုံးမသွင်းတော့ပဲနဲ့ဒုက္ခမရှိတဲ့အာနာပါနလေးကမ္မထံကိုစိတ်ကိုနှလုံးသွင်းပြီးအဲ့ဒီမှာမွေးမြူတာတမအာဇီဝခေါ်တယ်ဒုက္ခလွတ်တဲ့နေရာလေးမှာစိတ်ကိုမွေးနေတာတမအာဇီဝဒုက္ခလွတ်တဲ့နေရာမှာစိတ်ကိုမွေးမြူတဲ့အလုတ်ရှူဆိုင်နေတာတမကမ္မန္တဟောပြီနော်အဲ့လိုတမကမ္မန္တတမအာဇီဝအဲ့ဒီတော့ကြောင့်သီလမကင်ပြည့်တယ်အဲ့ဒီချိန်မှာမကောင်းတဲ့စိတ်တွေရှိသေးလားမရှိတော့ဘူးစိတ်နဲ့မကောင်းတဲ့စကားပြောတာတွေရှိသေးလားရှိတော့အဲ့ဒါဝစီသင်္ခါရခေါ်တယ်နော်စိတ်နဲ့ဟိုလူမကျင်းတတ်ဘူးဒီလူမကျင်းတတ်ဘူးဆိုတော့ဆင်းရဲတယ်မုန်းတယ်အဲ့ဒါတွေကဝစီသင်္ခါရတွေခေါ်တယ်အဲ့ဒီဝစီသင်္ခါရဆိုတော့နော်ခုနသီလမကင်၃ပါးလုံသွားတယ်တဲ့နော်အဲ့တော့အဖြေကသေနီးတတ်တယ်ဆိုတာတတ္တယုတ်ကတတ္တတတ္တယုတ်နဲ့စိတ်နဲ့မပေါင်းမဲနဲ့လွတ်အောင်မွေးမြူတတ်ရင်အဲ့ဒီအတိုင်းနာဒကမာကြီးလွတ်ရပဲယုတ်ကြီးသွားပေါင်းရင်ဆင်းရဲတယ်ဒုက္ခမှာလွတ်အောင်နာသီးပါးမှာကတ်ထားရင်ချမ်းသာတယ်လို့ချမ်းသာတယ်လန်ဆင်းရဲတယ်လန်နှလုံးကိုသိမသွားဘူးလားသိသွားရင်ဒကမာကြီးအကယ်၍တနေ့သေးတဲ့အခါစိတ်နဲ့အောက်ကနှိမ့်ဆက်နေတဲ့ယုတ်နဲ့ပေါင်းမလားနာသီးပါးနဲ့ပေါင်းမလားနာသီးပါးနဲ့ပေါင်းအဲတီးသွားပြီလွတ်တဲ့လံတွေ့ပြီဟောပြီလားတွေ့တဲ့လံအာကုန်းမှာပဲအာကုန်းတဲ့လံကိုပြီးမှာပဲဟောပြီနော်အဲအဲ့ဒါဦးစင်းတို့ကဟာရှူရှဲရှူရှဲဘာလို့တာလဲလို့မင်းအဲ့ဒါတွေအပြေထွက်လာလိမ့်မယ်ဟာသိရင်ရှူရှဲရှူရှဲနေပြီးပြီးမရှူအောင်ရှောက်ပြောတာဒီလိုဒုက္ခဝေဒနာကိုသွားပေါင်းတဲ့စိတ်ကိုဒီခွက်ကလေးဒီကနေဒီပို့သလိုထားလို့ရပါမလားစိတ်ကိုကိုလိုတဲ့နေရာမှာလွန်လဲထားလို့ရပါမလားမရနိုင်ဘူးဒီလိုရုပ်တရားတာကိုလိုတဲ့နေရာထားလို့ရမယ်
စိတ်စိတ်ချင်းကိုလိုတဲ့နေရာထားဖို့မလွယ်ဘူးဒီမှာဝင်လာတဲ့နှစ်ယောက်မှနေဆိုပြီးဒီခွက်ဒီပေါ်မှာထားသလိုစိတ်ကိုအဲ့တဲ့နေဆိုပြီးထားလို့ရပါမလားမရနိုင်ဘူးနောက်ကတရာဝရိယနဲ့ဟုတ်ပြီလားအဲ့လိုလေ့ကျင့်ရတယ်ဖြည်းဖြည်းလေးရှုလို့ရပါမလားမရဘူးအဲ့တကြောင့်ဖြည်းဖြည်းရှူလို့မရလို့ပြင်းပြင်းရှူတာဖြည်းဖြည်းတဲ့တာအောင်ရှူတာမကြီးမဆန်ကြီးမျက်ရည်ထွက်နားထွက်ခေါင်းတွေကိုယ်တွေခါရမ်းပြီးရှူတာမဟုတ်ဘူးဟုတ်ပြီနော်အခုတော့ဖြည်းဖြည်းနဲ့သိမ့်စီလို့မရတဲ့စိတ်မို့လို့နည်းနည်းလေးတိုးပြီးရှူပြီးတော့သိမ့်စီတာအစာကျန်းတယ်နော်အာနာပါနကမ္မထာကြီးခွက်ခောက်တဲ့ဥမာမှာအစာကျန်းနေတဲ့နောက်မှသိမ့်သွားမယ်ဆိုအစာကျန်းမှာပဲနော်အဲ့တော့ကြောင့်တက္ကမကြီးတို့ဒီလိုသဘောကိုမသိတဲ့အခါကျတော့ဟာပြင်းပြင်းရှူတာတရားမဟုတ်ဘူးဖះပြင်းပြင်းရှူခိုင်းတာမဟုတ်ဘူးဟာအဲ့လူတွေရှောက်ညင်းပြီးတော့ဗဇတ်နဲ့တင်ရှုပ်ကုန်တယ်လက်တွေ့အလုံးမလုပ်ဘူးဟာအခုတက္ကမကြီးလက်တွေ့လုပ်တော့လက်တွေ့သိမလာဘူးလားသိတာအင်းအဲ့တော့လက်တွေ့မကျင်းရသေးပဲနဲ့အခုလိုယောဂါတွေယောဂါမရှိပဲနဲ့လဲတော့သိနီးမတတ်တဲ့ပုံကိုယ်တွေစိတ်ရဲ့ထွက်ပေါက်ချမ်းသာရာကိုမသိတဲ့ပုံကိုယ်တွေကိုဒကမာကြီးကဘလို့တိုက်တွန်းခြင်းနဲ့စိတ်တွေပေါက်။ကျွန်တော်ဒီလိုအရောတင်းနေတတ်ဖို့ဆိုရင်တော့ဒီအနာပါနာကမ္မဋ္ဌာန်းနေကျူးစားရမယ်လို့လည်းမြင်ပါလေကြ။ကဲအားလုံးသာဓုခေါ်ကြပါဦး။ယောဂီနံပါတ်800တဲ့မတ်စန္ဒာတင်။ဒကမာကြီးကဘယ်မှနေတာလဲ။တကယ်မကြီးကခရစ်စတန်ဘာသာဝင်လို့မှတ်တမ်းမှတွေ့ဟုတ်လားကျမအဲ့တော့တကယ်မကြီးဒီတရားကိုကျင့်တာဘာဖြစ်လို့အာနာပါနကမ္မထာနဲ့ဒီတရားစခန်းဝင်ကျင့်တာလဲဆိုတာရွယ်ချက်နဲ့ဆုံးဖြတ်ချက်လေးရှောက်ပါဦးဖြစ်ပါရဲ့ဟိုဆရာရဲ့ဒီတရားဟောတဲ့ဒီဗီဒီယိုတို့ YouTube မှာလည်းတွေ့ကြည့်ပါတယ်ပြရွေးရတကယ်နေရတယ်အဲ့တိတ်သူကတရားခံလို့တစ်ခါခေါ်ဦးပါတယ်အဲ့တော့ဒါကလည်းအလုပ်ကအရင်ရှုံနေတဲ့ခါကျတော့မထိုင်ဖြစ်ဘူး။ပြီးတော့သူကထိုင်ပြီးကျင်လာတဲ့ခါကျတော့သူစိတ်ရင်အေးကျင်လာရင်ဆိုရကြပါ။အဲ့လွန်ခဲ့တဲ့နှစ်နှစ်လောက်ကဖြစ်ကျင်တယ်ကြ။အဲ့ဒီမှာသူတို့ကအရင်အလုပ်တွေပါလေအဆင်ပြေဖို့တော့ဆက်စားရအဆင်ပြေအချိန်မှာသူတို့ကိုခေါ်လာ။အဲ့တော့ခေါ်တော့သူတို့မလိုက်ဖြစ်ဘူး။လောက်ကလည်းမချက်လို့မရတော့။အဲ့တော့ပြန်လာပြီးတဲ့ခါကျတော့ထိုင်ပြီးပြန်ပြောရပြီးတော့သူရင်စိတ်ငြင်းခဲသွားတယ်ပေါ့နော်။သူဆရာတော်ကြီးရတယ်ပေါ့နော်။သူ့ဒီဒီအချမ်းနဲ့အချောတက်နှစ်ခုမှာဆိုလို့ရှိရင်ပေါ့နော်။ဒီပေးဘူးအဲ့တည်းနေရပါလို့နော်ပေးမယ်ပေါ့တာမီဝင်လို့ပြောလို့ပေါ့နော်အဲ့တော့အရင်စိတ်ဝင်စားပါတယ်အဲ့ဒါအဲ့တော့တကယ်လို့ညာဘုံတော့ငါတရားထိုင်ပြီးခင်လို့ဆိုရင်ငါဖြစ်ရင်တရားပေါ့အခါမှလည်းမထိုင်ဘူးဒါနဲ့တရားပထမဆုံးထိုင်ကြည့်ခံတယ်လို့ဆိုရင်တဲ့အမှုမှာညော့မှာညံထိုင်ခဲ့မှာလေဆိုရင်စိတ်ကအငြင်းနဲ့ဖြစ်တယ်ပြီးဆရာတော့အဲ့လိုမျိုးတရားပေးနေရတော့လည်းတပြည့်တော့အရင်ဖြစ်ခြင်းနဲ့စိတ်လည်းဖြစ်ခဲ့ပဲအဲ့ဒီခုစိတ်ကအခုဒီမှာလာပြီးတော့ပြည်တာပေါ့နော်ဆရာအဲ့လိုမျိုးအဲ့ဒါကတော့လုံးဝဘူးလို့ထိုင်ချစ်ဘူး။ထိုင်ချစ်တော့အခုချိန်ကတော့ဟိုကိုဗစ်ခါလာလို့ခါကြတော့အွန်လိုင်းဒီဟာတွေပေါ်တဲ့ခါကြတော့အမှတ်မထင်ပဲသွားပြီးကြည့်လိုက်တဲ့အချိန်မှာဟိုခေါ်တဲ့ဟာလည်းတိတ်ငြိမ်ဖြစ်နေရတယ်။ပြီးတော့ဝမ်းမက်တဟာလည်းရှောက်လိုက်တော့ပါခင်ဗျာ။အဲ့ဒါနဲ့အခုထိုင်ချစ်သွားတော့ပါ။ဟုတ်ပြီ။ဒါကမှမဟုတ်အခုထိုင်လိုက်တော့စိတ်ဆင်းရဲလားစိတ်ချမ်းသာလား။စိတ်ချမ်းသာပါလိမ့်ခင်ဗျာ။မင်းရေပြောရရင်ကိုကိုဗစ်ကာလဆိုတော့အလုပ်တွေလည်းအဆင်ပြေပါဘူး။ဒါပေမဲ့လည်းမျိုးအဆင်ပြေတာထိုင်ပြီးတော့စဉ်းစားနေမယ်လို့ရှိတယ်။ဘာမှဖြစ်မှာမဟုတ်ဘူးလေ။အဲ့ဒါပြီးတော့စိတ်ချမ်းသာခြင်းနဲ့အေးချမ်းခြင်းနဲ့အဲ့ကြောင့်ရှားအောင်နိုင်လို့လည်းဒီဟာကိုရှုပ်တဲ့အချိန်မှာလည်းစိတ်အေးချမ်းပြီးတော့စိတ်အေးချမ်းပြီးတော့ငြိမ်းသက်ခြင်းနဲ့ဒီဟာကိုတက်ချင်ပါလေဆိုပြီးရှောက်လိုက်တာပါ။အဲ့လိုခုပြန်ပါလေဆရာ။တက္ကမကြီးအာနာပါနကမ္မထံရှူဆိုင်တော့စိတ်ကအာနာပါနကမ္မထာနေဘယ်မှမပြေးဘဲနဲ့ငြိမ်ပြီးတော့မနေဘူးလားညီမလေးကစသတင်တော့နေတော့ရှောက်ပါအစတော့မရောက်ပြေးတာပဲအဲ့ပြေးရင်ဖိုင်းပြေးရင်ဖိုင်းနဲ့ဖမ်းတဲ့ဘက်ကအားများတော့ဖမ်းတဲ့ဘက်ကိုရောက်လာတယ်ဖမ်းတဲ့ဘက်ကလည်းရောက်တော့ဒီဝင်လေထွက်ကလေးမှစိတ်ကလေးကတီးမသွားဘူးလားတီးသွားပါချင်တီးသွားတော့အတိတ်အကြောင်းအတိတ်ကဖြစ်ခဲ့တဲ့ဆင်းရဲစရာတွေရှိသေးလားရှိတော့ပါဘူးအနာကကိုမျောမှန်းပြီးတော့ဆင်းရဲစရာတွေရှိသေးလားမရှိပါဘူးရှိတယ်ဒကမာကြီးပစ္စုပ္ပန်ဖြစ်နေတဲ့ဆင်းရဲတာတွေရောရှိဟိုဆက်ဆံသေးလားမရှိပါဘူးအဲ့လိုဆိုရင်စိတ်ကချမ်းသာသလားဆင်းရဲလားချမ်းသာပါရှိဟုတ်ပြီနော်
စိတ်ကလေးကငြင်းညူးစရာတွေဒေါသဖြစ်စရာတွေမနာလိုစရာတွေနော်ဆုံးနစ်စရာတွေတောကမိတောက်စရာတွေမရှိတော့စိတ်ကလေးကတန့်ရှင်းမသွားဘူးလားတန့်ရှင်းပါမယ်ခင်ဗျာအဲ့ဒါခရစ်ယာန်တန့်ရှင်းသောဝိညာဉ်တော်ဆိုတာဝိညာဉ်ဆိုတာစိတ်ပဲလေဟုတ်တယ်လားဒါဒကမကြီးအရင်တော့ကဒီအရှူဇံလေးမရခင်အရှူမအရှူဇံလေးရတော့ဒီလိုစိတ်ကလေးဒီလိုတန့်ရှင်းသွားရင်တန့်ရှင်းအောင်ဒီလိုဖွှတ်လျှော်မယ်ဒီလိုလုပ်မယ်ဆိုရင်ချမ်းသာတယ်ဆိုတာဒီတရားမကျင့်ခင်ကရဘူးလားအဲ့လိုမရဘူးအဲ့တော့ဒကမကြီးတို့ခရစ်ယာန်မှာကတန့်ရှင်းသောဝိညာဉ်တော်ရဲ့သားတော်ရဲ့ခမည်းတော်ရဲ့သုံးမျိုးကိုဟုတ်ပြီနော်တန့်ရှင်းသောဝိညာဉ်တော်ဆိုတာဘာမှလဲဘမလည်းတန်ရှင်းသောဝိညာဉ်တော်မိမိစိတ်ပဲဟာလာကိုယ်စိတ်မှာလောဘဒေါသကိလေသာတွေတောကတွေဒေါသတွေမနာလိုမှုတွေစိတ်ရဲမှုတွေညူညူမှုတွေကိုယ်စိတ်ကတန်ရှင်းသေးရဲ့လားအဲအဲ့ဒါတန်ရှင်းသောဝိညာဉ်မဟုတ်ဘူးဟုတ်ပြီလားတန်ရှင်းသောဝိညာဉ်ဆိုတာကမတန်ရှင်းတာတွေကိုဖယ်ရှားပြီးတော့မှတန်ရှင်းသောဝိညာဉ်ဖြစ်ရမှာအလကားနေတန်ရှင်းလို့ဝိညာဉ်မဖြစ်ဘူးဟုတ်ပြီနော်အဲ့တော့တန်ရှင်းသောဝိညာဉ်တော်လည်းရောက်တော့စည်ရစရာတွေလောင်မြေးစရာတွေချုပ်ငိမ့်ပြီးမချမ်းသာဘူးလားအဲ့ဒါနိဗ္ဗာန်ပုံပဲတဲ့ဟုတ်ပြီနော်အတန်တော့တူတယ်တကယ်ကိုရိခံစားတာတွေတော့ကွာနေတန်ရှင်းသောဝိညာဉ်တော်တန်ရှင်းသောဝိညာဉ်တော်ပြောတာမှန်တယ်ပြောတဲ့အတန်တော့တူတယ်အကြောင်းကွဲနေနိဗ္ဗာန်ပုံနိဗ္ဗာန်ပုံဆိုတာပြောတယ်အတန်တော့တူတယ်အကြောင်းရာချင်း꿰နေတယ်။တန်ရှင်းသောဝိညာဉ်ဖြစ်တဲ့ဘုရားနိဗ္ဗာန်ဘုံရောက်တာပဲတဲ့။ဟုတ်ပြီနော်။အခုဘတကမကြီးကခရစ်စတန်အစ်စ်ဗျာ။ဟုတ်တယ်လား။အဲ့ခရစ်စတန်အစ်စ်ပဲ။အဲ့ဒါကိုဦးဇင်းတို့ဗုဒ္ဓဘာသာမှာစိတ်တဝိသုဒ္ဓိလို့ခေါ်တယ်။ဝိထူးပြီးတော့သုဒ္ဓိပြီးတော့စင်ကြဲတာ။တာမန်စင်ကြဲတာမဟုတ်ဘူး။အတိတ်ကကိလေသာပူစရာတွေ၊ဆုံးနစ်စရာတွေ၊ကြွေကွဲစရာတွေအနာကအကြောင်းတွေးဆွေးပြီးတော့ပူပင်စာတွေဆုံးနေစရာတွေပြစ္ဆုတ်ပံဟာဟိုတွေးရတာဒီကြားရတာမကောင်းတာအရာတွေပေါ့အဲ့ဒီအညစ်အကြေးတွေအဲ့ဒီမှာလွတ်တဲ့စင်ကြယ်ခြင်းကိုဝိထူပြီးတော့သုတ်တိစင်ကြယ်တာကိုစိတ်တဝိသုတ်တိအရာခရစ်ယာန်ဟုတ်ပြီနော်ခရစ်ယာန်လို့တာမပြည့်ညတ်တာအရာတန်ရှင်းသောဝိညာဉ်တော်ပဲတဲ့ဖေဟာဒါပေမဲ့တန်ရှင်းသောဝိညာဉ်တော်ဖြစ်အောင်မဖြစ်အောင်မလုပ်လဲစိတ်ကဟိုးပြေးဒီပြေးပြေးတော့ပြေးစိတ်ကလွင်လွတ်နေနေရမှာတကမာကြီးတောကမီးတွေတောက်เสียဒုက္ခပြေးเสียမကျင်းနှက်เสียတွေရှိရောက်ရောက်မသွားဘူးလားရောက်သွားတယ်အဲ့ဒါကတကမာကြီးရသွားခြင်းလို့သွားတာလားမသွားခြင်းပဲနဲ့ထွက်သွားတာလားစိတ်ကသူ့ကိုသိရမယ်ဟဲ့အဟမ်းသူကဆိုအဲ့မှာစေတံပါတယ်စေတံမကောင်းတဲ့နေရာစင်းရဲနေရာဆွဲခေါ်တာသောရဖျားမင်းစီတန်စကားနားမထောင်နဲ့တဲ့ဟုတ်ပြီနော်အင်းစီတန်အပြင်းမမဟုတ်ဘူးစိတ်ထဲမှာပဲအင်းမကောင်းတဲ့ဒေါသဖြစ်မဲ့အာယုံနဲ့ကိုစီတန်ဆွဲသွားလိုက်လောဘဖြစ်မဲ့အာယုံနဲ့စီတန်ဆွဲသွားလိုက်နော်ဆုံးနေစရာဒီမကျင်နှက်စရာဒီပူစရာဒီအဲ့ဒီထဲပဲစီတန်ဆွဲဆွဲထည့်တယ်ဟုတ်ပြီနော်အဲ့ဒီစီတန်လက်ထဲရနေပြီးတော့ဒကမကြီးတို့လော့အောင်ယုံပြီးတော့နော်ဖျားဟောတဲ့အတိုင်းတန့်ရှင်းသောဝိညာဉ်ဖြစ်အောင်နော်စေတံစကားကိုနားမထောင်နဲ့ငါစကားနားထောင်ဆိုတာဘယ်ဟာလဲတဲ့နှာသီးဝါးလေးမှာကတ်နေပါစေတံစကားကိုနားမထောင်နဲ့စေတံနဲ့တကမကြီးတိုက်ပွဲတိုက်တာကိုယ့်ဘက်ကနိုင်သွားတော့စေတံကကိုယ်စိတ်ကိုမဖမ်းနိုင်တော့ဘူးဝိညာဉ်ကိုမဖမ်းရင်လွတ်လဲလွတ်ကောစိတ်ကတန့်ရှင်းမသွားဘူးလားတန့်ရှင်းတော့ချမ်းသာတယ်အဲ့ဒါဘုရားစကားနားထောင်လို့အဲ့ဒါနိဗ္ဗာန်ဘုံမှာပဲတဲ့အော်တကမကြီးခရစ်စတန်အခုမှသဘောပေါက်တာခရစ်စတန်ဆိုတာဒါပါလားဆိုတာသိမသွားဘူးလားသိပါတော့ဗုဒ္ဓဘာသာနဲ့ခရစ်စတန်ဘာသာနှစ်ဘာသာရှိသေးလားအေးဖရာတဆူတဲ့တဆူတဲ့ဆိုတာဘာမှမသိပဲရမ်းပြောတာဒါမှတခုတည်းလို့ခေါ်တယ်ဟုတ်ပြီနော်အဲ့တော့တကမကြီးဟိုဖရာဒီဖရာဆိုတာမရှိဘူးဆိုတာသဘောပေါက်သွားပြီလားဟုတ်ပြီနော်သဘောပေါက်အဲ့ဒါမှသဘောမပေါ်ဘဲနဲ့သဘောကိုမသိဘဲနဲ့
ဟာဒုဘာသာသူဘာသာလို့ဆွဲနေတာအဲ့ဒါအကန့်အကန့်ချင်းရမ်းဆွဲနေရတာအခုကြတော့ဟာဗုဒ္ဓဘာသာဆိုတာခရစ်ယာန်ဘာသာဆိုတာတတိတခြားမဟုတ်ဘူးဝေါ်ဝါဒပညာလေးတွေကွာဗလားတကယ်တမ်းကြတော့အတူတူပဲဟုတ်ပြီနော်အဲ့လိုတူသွားရင်ညင်းဖို့လိုသေးလားဘာသာကွဲဖို့လည်းမလိုဘူးညင်းစရာမရှိရင်ပြဿနာညင်းပြီဘာသာယူဆဆွဲကိုင်းတာမရှိရင်ပြဿနာညင်းပြီဟာအခုခရစ်ယာန်ဘာဖြစ်တယ်ဟိုကလည်းဗုဒ္ဓဘာသာဘာရန်ဖြစ်နေအဲ့ဒါတကမာကြီးလိုလက်တွေ့ကိုမသိလို့လက်တွေ့လည်းသိရောညင်းစရာပြိုင်စရာမုန်းစရာတွေလိုသေးလားမလိုဘူးသူ့စိတ်သူ့ဘာသူတန်ရှင်းအောင်လုပ်ကိုလည်းကိုယ်စိတ်တန်ရှင်းအောင်လုပ်ဖခင်အလကားကယ်တာမဟုတ်ဖခင်ကယ်ခိုင်းပြီးစေတန်တော့မလိုက်နဲ့လို့ပြောတာဖခင်ခိုင်းတာပဲအခုစေတန်နိုင်မလိုက်တော့အဲ့ဒီစိတ်ကလေးကိုစေတန်လွတ်တဲ့နာသီဝမှာကတ်ထားတော့စေတန်လည်းလွတ်လဲသွားငြိမ်းချမ်းလို့ဟုတ်ပြီနော်အဲ့တော့ဒကမကြီးနေနဲ့အာနာပါနကမ္မထောင်းနဲ့တကွအခြေခံကျင့်စဉ်ကြည့်ရတဲ့ပုံမှာဒကမကြီးတို့တို့အခြားဟောမိမိတို့တငယ်ချင်းတွေပေါင်းသင်းတွေလူမျိုးတိုင်းဘာသာတိုင်းအတွက်ဒကမကြီးထုံထုတ်ပြီးတော့ဘလို့များနော်ပြောခြင်းမစွာလဲဆိုတာလေးအမိတ်ရှိပါအောင်ဒီလိုထင်တာတော့အရင်ကလည်းကိုယ့်ကိုယ်ကိုအင်းဟိုအဲ့ဒီလိုပြောထိုင်ရတယ်အဲ့ဒါကိုယ့်ကိုယ်ထိုင်နေတာကတော့ကျွန်တော်မျိုးစုံကြောက်တော့အရင်တော့ထိုင်ကြည့်ရတယ်ဆိုတော့မခမ်းမမဲ့အဲ့လိုထိုင်တော့တော့အဲ့လိုတောက်တောက်ထိုင်လို့ထင်ခဲ့တာပေါ့နော်ခဲ့တော့အရင်နဲ့ထိုင်လို့ရှင်ရုပ်ခါနာတာပဲဒီခါကြတာအနန္တနိုင်လောက်ဆိုခါနာပြီးဆိုရင်ဘယ်တော့မှတနိုင်မှုကြောက်ပြားလို့ဒီကြတော့ဒီတဲကူမှာရုပ်ကောက်ထိုင်တဲ့အချိန်မှာဆရာမင်းတို့ဆရာလေးအကုန်လုံးကနေပြီးတော့စစ်စစ်ချက်ချာဒီခါကိုမမတ်ရဘူးခါကိုပြုတ်လေးထားမယ်အကုန်လုံးဒီမှန်ခါနာကိုဒီရုပ်ကိုစုမျိုးထိုင်နေပြီဆိုလို့ရှိရင်ကြားနိုင်ကြထိုင်နိုင်တာလေးစပေါ့နော်ပြောခုတိလာရတာနှစ်နိုင်ဆိုလည်းပြောတော့ခဏလေးပဲဥစ္စာရှင်တော့နိုင်တော့တဖြည်းဖြည်းနဲ့ပြောလို့ဘာမှမလာတော့ဘယ်နဲ့ဘယ်လုံးမချက်ဘယ်နဲ့တိတိကျကျရှင်နိုင်ခဲ့ပဲပေါ့နော်ဆိုတော့ပြောချင်တာကကိုယ့်ကိုအိမ်မှာဟိုရင်းစနစ်တောင်ထိုင်နေတယ်ဒီလိုမျိုးပေါ့နော်တရားစခန်းလေးမှာဝင်ပြီးပြီးပြေးလည်းမပြေးဘူးအញ្ញမ်းလည်းအဆင်ပြေတယ်ခါလည်းများလို့လူမျိုးပေါ့နော်ထိုင်တဲ့ခါကျတော့အញ្ញမ်းအဆင်ပြေတဲ့ခါကျတော့ဒီလိုမျိုးရင်းစနစ်တကျနဲ့ထိုင်နေကြတယ်ပေါ့လူတွေကအဲ့ဒါမှကဲမတတိချက်ချထိုင်တဲ့ခါကျတော့ခဏမညောင်းလာလို့ပြီးဘယ်လိုဒီမှညမှာရှိရဲဟာစိတ်ကိုပြူထားတာထားရတာဒီစနေတိပါတော့ဗျာတရားမောကြောက်သေးလားကြောက်ပါဗျာအဲဟုတ်ပြီဒါဦးဇင်းတို့ရဲ့တရားစခန်းမှာအစပဲရှိသေးတယ်အစရဲ့အကောင်းကြီးပဲရှိသေးတယ်နောက်အဆင်းဆင်းရှိသေးတယ်နောက်ပိုင်းကျတော့ဒကမာကြီးဘလို့နေနေထာဝရချမ်းသာနေတာအမြင်နဲ့ပါပါလိမ့်အေးဒအငိမ့်ဒအမြဲတမ်းရသွားလိမ့်မယ်နော်အဲ့ဒါကြောင့်မလို့ရှေ့ဆက်ကျင့်ရမယ်ဥစ္စာကဦးဇင်းတို့အခုကလည်းယောဂီကတအားများတယ်ဦးဇင်းတို့လည်းစဉ်းစားတယ်အမေရိကန်မှာလည်းယောဂီတွေကများဒီလိုအခြေခံကျင့်ထားတဲ့ပုံကဒီတိုင်းပြစ်ထားလို့ကမလွယ်ဘူးရှေ့ဆက်ကျင့်ဖို့ဆိုတာကကြတော့ဦးဇင်းတို့အနီးကပြမှရမှာဥမာပေါ့ဦးဇင်းလျှောင်းလဲအရိယာဘုတ်ပြကျင်တယ်ပေါ့လျှောင်းလဲအရိယာဘုတ်ကဘေးကတရားထောက်တဲ့အကူရှိမှဖြစ်တာ။ तू ကတကြိမ်မကျင့်ရတယ်။တကြိမ်ကျင့်လို့သိသွားရင်ကြိုက်တဲ့အချိန်ဝင်စားလို့ရတယ်။အဲဒါကမကြီး10နာရီမလုပ်ဖဲနေကျင်လာရတယ်။နာရီ20မလုပ်ဖဲနေကျင်လာရတယ်ချမ်းသာနေ။ဟင်။နောက်လူတယောက်ကိုကြည့်ရင်အယိုးဘယ်နဲ့ချောင်းဆိုတာတမ်းမြင်နေတာ။အဲဒီကျင့်နေရှိတယ်။ဒါပေမဲ့ तू ကဒီဆောင်းတွင်းကလည်းမသိတော့ဘူး။ तू က3နာရီလောက်လျှောင်းရတာ우ဆောင်းထဲမှာအေးတက်တယ်တောင့်တက်တယ်နောက်တစ်ခါကျတော့ဘဝင်ကြအားကောင်းသွားတဲ့အခါမှာဘဝင်ပြန်သွင်းတဲ့အခါမှာကားဂီယာဖရီလုပ်ပြီးရထားတယ်ပေါ့ကားမောင်းဂီယာပြန်သွင်းမှာမသွင်းတက်လို့ရှင်ဟိုတို့ဒီတို့ဖြစ်အဲ့လိုဘဝင်ကြအားကောင်းတဲ့အခါမှာဘဝင်ပြန်သွင်းတဲ့အခါမှာသွင်းတက်မှတချို့ကျတော့များသွားပြည့်နေတော့နေတာပေါ့လေတရားမှာတယောက်နှစ်ယောက်သုံးယောက်လောက်တော့ဘဝင်ကြအားကောင်းပြီးစိတ်နဲ့ယုံနဲ့ပြန်တွဲလို့မရဘူးလန့်တတ်တယ်အဲကျန်အနီးကဆရာကပြင်မရတာအဲအဲ့ဒါကြတော့ဦးဇင်းတို့ကဒီတိုင်းကြီးမလွတ်ပြေးရဘူးအဲအရိဟတ်တတ်သွားလို့ရှိရင်အဲဒကမာကြီးသေကြတယ်လို့သေအခုကဟိုဒီမို့ခဏပေါ့ဟိုကကြတော့ကြိုက်တယ်လို့သေတော့ရပြီဂီယာဖရီလုပ်ပြီးတော့ထားရတာသွားတော့သေချင်လောက်သေတော့လွတ်တယ်နော်အဲအဲ့ဒီအစင်းနေရှိတယ်အရိယာနေမှဒကမာကြီးတို့ရဲ့
ဘဝပေါင်းများစွာစသည်ဖြင့်အရိယပါလာတဲ့စိတ်ရဲ့အညစ်အကြေးအကြမ်းသားတွေအကုန်လုံးအပြီးပယ်တတ်ချရတာအဲအရာကျင့်စရာနောက်ဆုံးကျင့်စင်မယ်နော်ဒါဆဲစကားမှနောက်ဆုံးကျင့်စင်နော်ကဲအားလုံးသာဓုခေါ်ကြပါဦးဒေါက်တာဇာကြည်လက်ရှင်ပြန်တပည့်တော်ဒီမှာပါဗျာနေရပါလားဗျာတက္ကမကြီးကဘယ်နေရာအထုတ်တာလဲဩတယ်မကြီးပါဗျာဘယ်ဤသားတွေဝင်ခဲ့ဘူးလဲရှင်ပြန်တပည့်တော်ငယ်ချင်းကတော့မဟာစီမှာဆောက်ဝင်มาတယ်ဗျာနောက်တော့တပည့်တော်မှာတက်သူရောက်တဲ့အချိန်ကျတော့လူတွေလောင်းနေဖွဲ့ရမှာဆိုတော့တပည့်တော်မှာကြောက်ပြီးတော့ဟိုလေဒီဆောင်းတန်းရွှေနာဂဆရာတကြီးအရေးကမှာဝင်มาတယ်ဗျာအဲ့ဒီမှာ9ရက်တရားစခန်းနေတပည့်တော်မှာ9ချိန်8ချိန်ကတော့ဝင်ပြီးပါတယ်ဗျာနောက်တော့အဲ့လေဒီနီးနဲ့ပဲပြီးတော့ချေတော်ဘုရားဆရာဖူးတန်းရိတ်တာမှာတကြိမ်ဝယ်စည်းပေးဝင်ပြီးပါတယ်ဗျာလွန်ခဲ့တဲ့နှစ်နှစ်ကျော်ကတော့လေဒီနီးနဲ့ပဲတပည့်တော်မှသီလရှင်ကိုဝယ်ပြီးပါတယ်ဗျာနောက်တပည့်တော်မှအခုဒီကိုဗစ်ကာကဖြစ်တဲ့အခါမှာတရားစခန်းတွေကလည်းပိတ်တော့အွန်လိုင်းတရားစခန်းတွေပေါ်လာတဲ့အခါမှာတပည့်တော်မှမောင်တော်မြေစင်းဆရာတော်ဘုရားကြီးနီးနဲ့တလစခန်းကိုနှစ်လတည်တည်ပြီးဝယ်ပြီးပါတယ်ဗျာဟုတ်ပြီအဲတော်ဘကြီးရဲ့ယောဂအခြေအနေရှင်ပြတပိတော်မကဟိုပကံသွားအရုံးကတပိတော်မကဒီဖက်လက်ကြီးပေါ့စကိုင်းချောက်ကြီးကိုသူကအတောက်လိုက်ပြီးနဲ့ခေါင်းမဲ့လွတ်တယ်ပြာတမန်တလင်းနဲ့တပိတော်မဖက်လက်ကြီးလဲပြီးရိုက်မိထားတဲ့အခါတပိတော်ခါမှာတပိတော်ကဘယ်လိုဖြစ်သွားလဲဆိုတော့ဟိုအဲ့ရင်ပဲဖြစ်စေတင်းမင်းွေထိုင်ပဲဖြစ်စေအဲ့ဒီညာဘက်တစ်ချမ်းညက်နေတယ်လို့ဖြစ်ပြီးတော့တခါတလေကြာရင်ကွတ်တက်ကွတ်တိုက်နေတယ်အဲ့အချိုးကြီးကိုပြန်ဆွဲထုတ်ရတယ်လို့မျိုးတော့ပါတယ်ပြာတပိတော်မကြက်ကြမထိုင်နိုင်ဘူးပေါ့ပြာကျေကျတရားထိုင်တဲ့အခါမှာထိုင်တယ်ပြမောင်ထမင်းစင်းကြီးနဲ့ထိုင်တော့လေတပြိတော့မှတဏှာကြီးလောက်တော့ထိုင်နေတယ်အခုလို့တဏှာကြီးရတော့တပြိတော့မှတစ်ချိန်လောက်တစ်ချိန်လောက်ပဲထိုင်ကူပါမယ်ဗျာအဲ့လောက်ပါပေါ့ဗျာအရင်တော့ကဦးဇင်းတို့သင်ရိတ်တာကိုကြားဘူးလားကြားဘူးပါတယ်ဗျာတပြိတော့မှရဲ့အမျိုးသားရဲ့အဖွားကသင်ကြောက်တိုင်းမှာရေတပားဆောင်လေးနဲ့ဟိုနှစ်30လောက်ထိကိုအာထုတ်ခဲ့ပဲလေယောဂီပါဗျာကိုနဗီတော်မှာတိထားတာအရှင်ပြတပီတော်မှာဇာပြောမှာဆိုမှရှင်ခွင့်ပါဗျာတပီတော်မှာတိထားတာတော့တဲင်းဆိုရင်ကျန်းနေတပီတော်မှာအဲ့လိုတိထားတာဗျာအဲတဲင်းကျန်းနေဆိုတော့တပီတော်မှာဒီတဲင်းကြီးဆိုရင်တပီတော်မှာဟိုစမ်းကြည့်ဖို့တော့လက်တော်မကြည့်မိပေါ့နော်အရှင်ဗျာကျန်းနေဆိုတော့တပီတော်မှာငါနဲ့မပိုက်တော့ဘူးဆိုတော့အဲကျန်းနေကျန်းနေပြောထားတော့တပီတော်မှာပြီးတော့ online တွေပါနေပြီးတော့မြင်ဘူးတာကိုမဟာကလင်းတို့ပါလို့မြင်ဘူးတော့ဒီနီးဒါပဲအရှိတယ်ထင်တာဗျာအဲ့တော့တပိတော်မှာတဲင်းကျန်းနေဆိုတပိတော်မှာဟိုဝေကြည့်ဖို့တော့စိတ်ကူးမရှိခဲ့ပါဘူးဗျာဒါပေမဲ့ဟိုတပိတော်မှာရဲ့အတိမလေးရှားကအမတရားကဒီဆရာတော်ပြိုင်းရဲ့တရားတွေကိုတော့တပိတော်မှာလမ်းရှောင်ရင်းမှာရင်းနဲ့နားဦးတယ်တရားတော်နာတယ်ဗျာတပိတော်မှာရိတ်တော်ကိုကိုကတော့စိတ်ကူးကတော့မပေါ်ခဲ့ပါဘူးဗျာတရားတော်နာခဲ့ပါတယ်ဗျာဆရာတော်ပြိုင်းရဲ့တပိတော်မှာကြီးရင်းရဲဆွဲလေးရှိပါတယ်ဗျာအဲ့မလေးရှားကအမတရားကစစအုပ်ဆုံးဒီဆရာဟိုဦးကျော်ဟိန်းဟိုအ YouTube မှာဆရာတော်ပြန်ကြီးရဲ့တရားနဲ့တရားသူရသွားတဲ့ဗီဒီယိုမျိုးအရင်တင်ပါတယ်ဗျာအဲ့ဒီဒီလိုဗီဒီယိုတပိတော့ဝင်ကြည့်ပြီးတော့လည်းအားကြားစိတ်တွေလည်းဖြစ်ပါတယ်ဗျာနောက်တော့အဲ့ဒီအမအခုဒီတရားစခန်း online တရားစခန်းရှိတယ်ဆိုတဲ့အကြောင်းကိုသူက post လေး share လာပါတယ်ဗျာ share လာတဲ့အခါတပိတော့မှဒီတစ်ခေါက်တော့ဘာဖြစ်လို့လဲတော့အဲ့ဒီ share ခြင်းနဲ့တပိတော့မှဒီကြည့်တာနဲ့ဟာတပိတော့ဝင်ခြင်းစိတ်ပေါက်သွားပါတယ်ဗျာကဲငါဝင်အောင်မယ်ဆိုပြီးတော့အမှတပိတော့စီးရင်ပြလိုက်တဲ့ခါမှလည်းစီးရင်လည်းတန်းရသွားပြီးတော့တပိတော့မှအာထုတ်ခွင့်ရတာပါဗျာဒါပေမဲ့သူချားတာတခုကတော့တပိတော့မှတိထားတဲ့ငုံကလားတိရတန်းရကျန်းနေပဲတိထားတော့တရားဆက်ထိုင်နေနေမှာပဲဒီတရားထောက်ဆရာကြီးကပြပေးတယ်တရားဆက်ထိုင်ရတဲ့ခန္ဓာကိုယ်အနေထားမှာတပိတော့အမှအံ့ဩသွားတယ်ဗျာတပိတော့မှတိထားတပိတော့မှလို့များတော့ပြင်အာထုတ်လာတာကလည်းအမမက်လက်ကိုဒီလိုမျိုးတွေထားပြီးအထုတာဆိုတော့အခုဆရာတော်ဘုရားကြီးရဲ့ထိုင်တဲ့အရိယာပုဂ္ဂိုလ်ကတပိတော်မှအဲ့လိုထိုင်ရတာတက်တောင့်တက်ရှိတယ်ဗျာအဲ့ကောင်မအဲ့မှလည်းဟဲဆိုပြီးတော့ဟဲဆိုတော့ဆက်ဆက်အောင်နေမှာပဲဒီကောင်မှဟဲဆိုပြီးတော့ထိုင်ရတာတက်တာဟိုခန္ဓာကိုယ်လေးဘာမှမမှန်ရသေးဘူးဗျာအနေထားလေးတက်တာလေးဆိုရစိတ်ကလေးတပိတော်မှစဖြစ်ပါတယ်ဗျာအဲနောက်တော့ဆက်ဆက်အောင်ရက်ကတော့ဒီတရားထောက်ဆရာလေးကဟိုတန်းကိုနိုင်ပြည်မဆွဲပုံပြန်နည်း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 စီတိုးသွားတော့အစာပိုင်းတော့ဟိုတပိတော်မှာနည်းနည်းတော့စိတ်ပြည့်ဝမှာလေဗျာဒါပေမဲ့ဟိုတပိတော်မှာကအဲ့လောက်ဒီလိုမျိုးခက်ပြင်းပြင်းတော့မရှိဘူးတပိတော်မှာအက်ဆူနည်းနည်းနှီးတယ်ဗျာအဲဆရာတော်ဘုရားအရှင်နှုံးနဲ့တပိတော်မှာလည်းတပိတော်မှာယောဂအခမ်းအနားတခြားဘာမှပြုဘူးမရှိဘူးအဲ့လဲကြဘူးလေထိုင်နေပဲရှိတယ်တပိတော်မှာလိုက်ရှိတယ်ဗျာယူတဲ့ခါမှာစစောက်ဆုံးစမတ်တဲ့ရက်တွေမှာတော့တပိတော်မှာဒီနောက်ခေါင်းအစ်ခုလုံးကအေးဆက်ခဲတောင်းပြီးတော့
နေတာပါဗျာဒါပေမဲ့တပြိတော့မှအဲ့ဒီဆက်ခဲတောင်းလေအဲ့ဒီဝေဒနာကိုမမှတ်ပင်နဲ့ရှင်ပြပြောလို့ပဲဒီနာတိဝမှာပဲဒီဝင်လေဖက်လေးပဲကျူးကျော်ပြီးမှတ်ပါတယ်ဗျာတပြိပြင်းနဲ့အစင်ပြေလာတယ်ဗျာနောက်တနာကြီးမှတ်ရတဲ့နေ့ထင်တယ်ဗျာအဲ့ဒီနေ့မှာတော့ဟိုတိတိကျကျလေးမှတ်နိုင်တယ်မှတ်ပြီးသွားတဲ့အခါမှာပြပါပြီ data ပါမီပြပါပြီလို့ဒါပြောလိုက်တာပြီးပြီးတော့မှအဲ့ချိန်အဲ့ဒီပြောလိုက်လို့ဒါတပြီးတော့မှဖြစ်သွားတယ်အဲ့ဒီတရားဖြုတ်ပြတဲ့အခါမှာတပြီးတော့မမေ့ရေကြာပြီးတော့ဟိုဟိုချမ်းသာလိုက်တာဆိုတော့အဲ့လိုပါဇက်ကနေထုတ်ပြောရလာအောင်ချမ်းသာလာပါဗျာဟုတ်ပြီနောက်ဆုံး2နာရီစခန်းကြီးရောက်ခဲ့လားရောက်ပါတယ်ဗျာနောက်ရက်တွေလည်း2နာရီခိုင်တဲ့အခါတပြီးတော့မှအာခိုင်နိုင်ပါတယ်ဗျာဟိုနောက်တရက်ကတော့တပြီးတော့မှဟိုဖြစ်တာတရက်ကတော့တပြီးတော့မှအဲ့လိုမှတ်နေရင်ကနေရှူရှူနေရင်ကနေဘယ်လိုဖြစ်သွားလဲဆိုတော့အရှူနှုံးလေးကနည်းနည်းညံလာတယ်ဗျာညံလာပြီးတဲ့အခါမှာဘယ်လိုဖြစ်သွားလဲဆိုတော့သူကသူ့သူရှူနေတယ်ဗျာဒီခန္ဓာကြီးအဲ့ဒီခန္ဓာကိုယ်ကြီးကရှူနေဆိုတော့တပြီးတော့မှတည်နေတယ်အဲ့ရှူတာကြီးကိုလည်းတပြီးတော့မှရင်လို့မရဗျာအဲ့လိုမျိုးကြီးဖြစ်တယ်ဟိုတပြီးတော့မှပြီးတော့တပြီးတော့မှအဲ့ဒါကိုမြင်တယ်လို့ဘယ်လိုလဲတော့မပြောတတ်ဘူးဟုတ်ပြီကိုယုတ်ကြီးလွတ်လွတ်ရှူနေတာကိုဘေးကထိုင်ကြည့်နေတယ်လို့ပေါ့အဲ့ဒီမှာကြာတယ်ပြီးတော့မှဒီလိုခဏဒီကိုကွာနေထွက်သွားသလိုအဲ့လိုမျိုးပေါ့အဲ့လိုမြင်ရညံမြင်ပေါ့တင်မပြာတင်မနှစ်နာရီမှတပြီးတော့မှတစ်နာရီခွဲလောက်မှဆက်ဖြစ်တာဗျာအဲ့လိုသူ့လူဒါကလည်းသူ့လူသူ့လူရှူနေတယ်ဗျာရှူတောင်လည်းတပြီးတော့ဒီခါလေးကတပြီးတော့မှတော့ဆရာတော်ဗျာရှူဆိုရင်ဒီအရှူတန်နဲ့ဆက်တန်နဲ့ကိုက်အောင်တပြီးတော့မှတော့ရှူပေးနေရတာဗျာအဲ့ဒီနေ့ကကျတော့တပြီးတော့မှရှူကြမလို့ပဲနဲ့ကိုဒီလိုဒီလိုဒီလိုအချက်ရှူလာလေးနည်းနည်းမြည်နေတယ်ဆိုတော့တပည့်တော်မှတတိထားမိတယ်ဗျာရက်လို့လည်းမရဘူးဗျာအဲ့ဒါနဲ့ပဲ night ဘွဲ့လောက်အဲ့လိုစက်မှတ်ပြီးတော့ဒေတာပါရမီပြည့်ပြီဆိုတဲ့အချိန်ကျတော့လည်းတပည့်တော်မှရက်လို့မရသေးဘူးဗျာခဏလောက်တော်တော်လေးကိုလျှော့ပြီးတော့မှအဲရက်တော့မှလည်းရတယ်ဗျာအဲ့ဒီတော့မှအဲ့ဒီတော့မှလည်းတပည့်တော်မှငြင်းရည်တွေကြားရပါတယ်ဗျာနောက်တည့်ရက်ကျတော့တပည့်တော်မှအဲ့ဒါဖြစ်တယ်ဗျာနောက်တည့်ရက်ဒီနောက်ပိုင်းနှစ်နာရီနောက်ပိုင်းရက်တွေကြတော့ဒီနောက်ပိုင်းဖတ်တဲ့ရက်တွေမှာကြတော့ဘလို့ဖြစ်လဲဆိုတော့အိမ်မှာတော့တပြိတော့မှတော့တရားမရှင်းမမေးခဲ့လိုက်တော့ပါဗျာဟိုမှတ်နေနေရနေပြီးတော့ဟိုရင်ထဲမှာတိတ်နေလို့ဘုံပေါ်အနေဘုံပေါ်နေကားနဲ့ဆင်းလို့အီးသွားတယ်လို့အဲ့လိုလေးတိတ်နေလို့အီးတယ်ဘလို့လေးလမ်းကြည့်ပြလားဝင်ကြသွားတယ်ဝင်ကြတော့အသေးသေးတော့တူအသေးသေးတော့လူလေးကိုဒီပုံမှာသုံးပါလောက်ဖြစ်တယ်ဗျာဒါပေမဲ့တပည့်တော်မှအစီအရာဟိုရဲသားကဆက်တော့ဆုံးဖြစ်တဲ့သူ့သူရှူနေတယ်ဆိုတဲ့ဟာအဲ့ဒီနေ့ပဲဖြစ်တယ်ဗျာနောက်မိတွေကြတော့ဆက်တော့မဖြစ်တော့ဘူးဗျာတပည့်တော်မှအဲ့ဒါတော့ဖြစ်တာအပေါ့ရှောက်အဲ့လိုတခုခုနေကြသွားတယ်လို့ဖြစ်သွားပြီးတော့ဟိုက်ခနဲ့လှက်ခနဲ့အေးခနဲ့ဖြစ်သွားပြီးချမ်းသာနေတာပေါ့တင်မဗျာအဲ့လိုကြတော့တချို့ကြတော့အဲ့ဒီနေရာမှာအရှူရက်သွားတယ်။တချို့အရှူရက်သွားရင်တချို့ကဟာအရှူရက်သွားပြီ။ငါရှူသွားမှာရှူလို့မရဘူးလို့ဖြစ်တတ်တယ်။တင်မ။အဲရှူလို့မရတော့ဘူး။ရှူတယ်ဆိုတော့ဇောအဟုန်ကိုဇန်ကသိမ်းစည်းတဲ့အတွက်ကြောင့်ရှူလို့မရအောင်ရှူလိုက်တာနဲ့ပြတ်ကျသွားတယ်။ရှူလိုက်တာနဲ့ပြုတ်ကျသွားတယ်။အဲအဲ့လိုဖြစ်သွားရင်ဟာငါရှူသွားမှာဆိုတာကြီးကသိပြီးတော့တချို့ရောက်အောင်ရှူတော့ရှူလို့မရတော့ပင်ပန်းသွားတတ်တယ်။အဲအဲ့ဒီလက်ကြရင်ဘိုးအဲ့လိုဘဝင်ကြတော့တဲ့ပုံကိုကြတော့မရှူရတော့ဘူးအဲဒါမင်းတို့ကစိတ်နဲ့ယုံနေတော့တခြားစီတော့ဖြစ်တယ်ယုံကြည်ရသူ့ဘာသူဖြစ်နေစိတ်ကငြင်းချမ်းနေတယ်အဲကြရင်ကိုကရှူစရာမလိုတော့ဘူးရှူလို့လည်းမရရင်ပဂရိရှူလေလေးရဲ့သူ့ဘာသူပဂရိရှူလေတော့ရှိတာပေါ့အဲပဂရိရှူလေလေးအတိုင်းကိုပဲအရှိတိုသတိလေးထားပြီးတော့အဲတိကျက်ကလေးပြသတိထားပြီးတော့ရှေ့ဆက်ခြင်းဟုတ်ပြီနော်ပြန်ပါပြန်ပါဆရာအဲ့တော့အရှင်ဘုရားပြောတယ်လို့တော့ဘယ်လိုမျိုးတော့မဖြစ်သွားဘူးပြတယ်။ဒါပေမဲ့ဒီလိုမှဆက်တော့မှတ်တယ်။အဲ့လိုအေးချင်းလေးရတစ်ချက်တစ်ချက်သုံးခါလောက်တော့ဖြစ်သွားတယ်ပြ။အဲ့လိုပါပြ။ဒါပေမဲ့ဆက်ပြီးတော့ဒီလိုမှမှတ်တဲ့အနေအားလို့ရနေ။ရသေးလား။တစ်ချက်တော့တစ်ခါတည်းဟိုအားကောင်းတော့လေပြုတ်ကျသွားသလိုလုံးဝကိုရသွားတာ။အဲရသွားလို့ရှိရင်ဟာငါရှူသွားမှာပဲဆိုတဲ့အသည့်ကြီးကပါတတ်တယ်။အဲ့လိုကြီးရှူလို့မရတော့ဘူးဘဝင်ကျသွားပြီးတော့စေတရုံနဲ့လည်းကွဲသွားမယ်စိတ်လည်းချမ်းသာနေမယ်ရှူလို့ကလည်းအာယူရင်ပြက်ပြက်ကျသွားတယ်ဘလောက်အာကြီးကြီးဘလောက်တန်းတန်းရှူလို့မရတော့အဲကြရင်မရှူရတော့ဘူးအဲ့ဒါယောဂီတွေအဲ့ဒါသတိထားပါအဲ့တော့ဦးဇင်းတို့သင်းမှာလက်တွေ့လာကြည့်ရတဲ့ပုံမှာဒကမကြီးအနေနဲ့ကျေနပ်မှုရှိရလားရှိတာပေါ့ဗျာဒီလိုမှအရင်တော့ဆိုရင်
ဒီတရားထိုင်တဲ့ကမှာအဲ့ဒီတပိတော်ရဲ့တင်ပစံဝါနေညာဘက်တင်ပစံဝါနေဘုဒူကောင်းကြီးကိုဒုတ်နဲ့ရှိုးပြီးထိုးထားတယ်လို့အဲ့ဒီဝေဒနာတတ်တာခင်ဗျာအဲ့ဒီမှအဲ့ဒီဝေဒနာကိုလူပလိုက်ချိန်မှိတ်နေအောင်ပြီးတော့မှမှန်တာဗျာဘုကြတော့ဝေဒနာကမရှိဘူးမဟုတ်ရှိတယ်ခင်ဗျဟိုဆရာတော်ဘုရားဒီဥပ္ပခာဒုက္ခရောဒုက္ခရောမရှိခဲ့တဲ့ဈာန်ကအခုနောက်ပိုင်းရက်တွေမှာဆိုပူပြီးအစင်တည်တယ်ဗျာတပိတော့မှဒါကိုလည်းတည်နေတယ်တည်နေပြေမယ်တပိတော့မှမခံစားရတော့အောင်ဝေဒနာတော့မဖြစ်ရှိတယ်ရှိတယ်သူတို့ခံနာနေတယ်ပေါ့ဗျာဒီဂျာလေးမှနေရတာအဲ့အာတော်တော်လေးအဆင်ပြေပါပြီဗျာဟုတ်ကဲအားလုံးသာဓုခေါ်ကြပါသာဓုသာဓုပြင်ပသာသနာပြုအဖွဲ့ငယ်နှစ်လာရှုဖြစ်ပါတယ်လာရှုအဖွဲ့မှဖြစ်ပါတယ်ဒေါ်စုစုလင်ယောဂီနံပါတ်630တဲ့ဒကမကြီးဦးစင်းတို့ကြီးသားမထိုင်ခင်အခြားဘေးသားတွေအားထုတ်ခဲ့ဘူးသေးလဲပြေတော့မှာဝိဇောရီယာမှာနှစ်ချိန်ပြည့်ပါတယ်ဗျာဒီဝိဇောရီယာဟောပြီးဟောပြီးတမရောင်းဥဒိဓမ္မဆရာတော်ကြားရမှာနှစ်ချိန်ပြည့်ပါတယ်ဗျာဟောပြီးဒါကိတောင်းစီမှာချိန်ပြည့်ပါတယ်ဗျာဩဟောပြီးဟောပြီးမူလအချိန်ကြီးအရင်တော့ယောဂါတွေရှိခဲ့ဘူးလားရှိပါတယ်ဗျာဘာလို့တွေရှိခဲ့လဲဘူးကတရားထိုင်လို့ရှိရင်ခုံနဲ့တိုင်ရရပါတယ်ဗျာဆရာဝင်ကကျားရှိကိုရအောင်ပါအမှုငယ်မြစ်ချရပါမယ်ဗျာ။ကျားစကန်ဒီမှာပင့်တောင်းလို့ဖုန်းနဲ့တိုင်ရပါတယ်ဗျာ။အခုဒီမှာကြတော့ဒီမှာကြတော့ဆီယမ်မစီမှာပင့်တောင်းလို့ဖုန်းနဲ့ဆေးရဝင်ခဲ့ပါမယ်ဗျာ။ဝင်ခဲ့ပြီးဆီယမ်မမရှိဘူးပြောပါမယ်ဗျာ။နောက်တစ်ခါဝင်လို့ရှိရင်အောက်မှာထိုင်တာကြိုးစားပါ။သူများရဲ့ဒူးနာခါနာရအောင်ပြတ်ပုံပါပြီးပြောပါမယ်ဗျာ။အဲ့ဒါနဲ့ဒီမှာလေအိမ်မှာအချိန်ပေါင်းများစွာကိုအချိန်ပေါင်းများစွာကိုထိုင်ပြီးတော့ပြင့်ကြံကျိုးလို့အထောက်ခဲ့ပါတယ်။မြေရေထွက်ချွေးတွေရွှဲပြီးတော့မရရတရာတင်ပြီးတော့ကျိုးစားအထောက်ခဲ့ပါတယ်ခင်ဗျာ။အဲ့မှာရရှိသွားပါတယ်ခင်ဗျာ။အဲ့ကြတော့အောက်မှာထိုင်လို့ရပါပြီ။ရသွားပါတယ်ခင်ဗျာ။အဲ့ရပြီးတော့တည့်ရနှစ်ချိန်ဝင်ပြီးတော့မှပြေတော့မှကုပိယောဂါဖြစ်သွားပါတယ်ခင်ဗျာ။ဟောကုပိယောဂါလည်းခံစားရတယ်ကတော့ဗျာဒီကောင်မှာစဉ်ကျိုယောဂလည်းရှိပါတယ်ခင်ဗျာ။ဟောဟုတ်ပြီ။စဉ်ကျိုပြီးတော့စဉ်ကျိုယောဂလည်းရှိတော့ဒီကောင်မှာစိတ်တွေညစ်ပြီးတော့ဆီယမ်မစီပုံဆက်ပြီးတော့တောင်းကြပါလေခင်ဗျာ။အဲဆီယမ်မမဖြစ်ပြီးတော့ပြောပါလေခင်ဗျာ။ယောဂီယောဂီကိုလက်နက်ကောင်းတွေပေးထားတယ်ဗျ။အဲ့ဒီလက်နက်ကောင်းတွေတက်ရမယ်လို့ပြောပါလေခင်ဗျာ။အဲ့မှာဒီကောင်မှာအဲ့မှာရန်ကိုပီတိဖြစ်ပြီးတော့စိတ်ချမ်းသာပြီးတော့ရန်ပီတိဖြစ်ပြီးတော့ခွားရည်ဖြစ်ပြီးတော့အမကျင်ဝင်ရပါတယ်ခင်ဗျာကိုပြီးဖြစ်တော့ positive ဖြစ်ပါတယ်ကျင်ဝင်တော့ဆရာသမားပြောပါတယ်ဆရာတို့ရမိန့်ထားတယ်တဲ့ယောဂီတဲ့အာနာပါနာကိုပြန်ရှိပါလို့ပြောပါတယ်ခင်ဗျာအဲ့ဒါလည်းတကယ်တော့မှအာနာပါနာကိုပြန်ရှိပါလို့ခင်ဗျာပြန်ရှိပြီးတော့အိမ်ပြန်ရောက်လာပါတယ်ခင်ဗျာအိမ်ပြန်ရောက်ပြီးတော့အခုဆရာမစီမှာအချိန်ပေါင်းများစွာပြောင်းဝင်နိုင်နေပါတယ်ခင်ဗျာအခုဟိုရင်းကလည်းကိုဗစ်ကလည်းပျောက်သွားတယ်ပျောက်သွားပါတယ်ခင်ဗျာအရင်တော့ကလထိုင်နဲ့ထိုင်ရတာအခုတော့အောက်မှာလည်းချပြီးထိုင်လို့ရပြီ။အောင်မြင်ပါပါလိမ့်ဆရာခင်ဗျာ။ဟုတ်ပြီ။အဲ့တော့ဦးဇင်းတို့ဒီကျင့်စဉ်ကကိုယ်လဲကျမ်းမှာစိတ်လဲချမ်းသာဆိုတာအဖြစ်ပဲ။နော်။ဒီမှာဆရာ။အကယ်၍ဟိုသရာနေတဲ့ပုံကိုခိုင်းချင်နေတဲ့ပုံကိုဆိုရင်ဟာငါဒီလိုရှူရတာမရှူနိုင်ဘူး။အောက်ချထိုင်ဖို့ငါမဖြစ်နိုင်ဘူးမလုပ်ဘူးလို့လွယ်လွယ်နဲ့ညင်းကျက်ထုတ်ဖို့ကိုဒီငင်းချက်ထုတ်ပဲဆိုရင်ဒီလိုကျမ်းမာရေးအခြေအနေရလာမှာမဟုတ်ဘူးအခုကဘာပဲဖြစ်ဖြစ်ငါကြိုးစားအားထုတ်မယ်လုပ်မယ်ဖရာအကူတရားအကူနဲ့ဖရာယုံကြည်တရားယုံကြည်နဲ့အားထုတ်တော့ဟောဒကမ္ဘာကြီးအခုကိုဗစ်လည်းပျောက်သွားတယ်အောက်မှာချမထိုင်ဘူးဆိုတာလည်းချပြီးတော့လည်းထိုင်နေသွားတယ်ဒါကပြစ္ဆုတ်ပံအကျိုးပဲဟုတ်ပြီနော်အဲ့ဒါကိုငင်းပယ်လိုက်မယ်ဆိုရင်ဒကမ္ဘာကြီးဒီအကျိုးရမှာမဟုတ်အမြဲတမ်းကလထိုင်နဲ့ထိုင်နေရမှာနော်အေးအခုတော့ဒကမကြီးတရားထိုင်ရတဲ့ပုံမှာဦးဇင်းတို့ဒီတရားသင်းရိပ်သာလာထိုင်ရတာနော်ကောင်းကျိုးဆိုးကျိုးနဲ့ဘယ်လိုခံစားပြီးတော့နေရတယ်ဒီလိုတရားချင်းချင်းအပြင်ဘယ်လိုဖြစ်တယ်ဆိုတာမိတ်ဆွေတွေကိုဘယ်လိုများပြောချင်ပါလဲဒကမကြီးဒီတော့မှအခုဆိုရှင်အောင်မြင်စွာဖြင့်တရားထိုင်နေပါပြီရင်တော့ဆိုရင်တကယ်တော့မှတရားထိုင်ရင်တော့ကုန်ထိုင်တယ်လို့လည်းထိုင်ကြည့်ပါလေခင်ဗျာညာပဲအဲ့လို့ရှိရင်ညညတိုင်းဒူးရီရာကိုက်ပါလေခင်ဗျာဒူးဒူးကဒူးကလာဒူးကကိုက်ဖြစ်ပါလေအခုတော့အောင်မြင်သွားပြီထိုင်နိုင်တော့ပါပြီခင်ဗျာညအဲ့တော့ဒူးကိုက်သေးလားကိုက်တော့ပါပြီခင်ဗျာကဲ
ဒုက္ခပြည့်စုံတာပေါ့ကဲအလုံးသာဓုခေါ်ကြပါဘုရားဒီတိရှိရပါတယ်ဘုရားယောဂီနံပါတ်1ဥအရိယဝန္တသတ္တ39သိက္ခာ19ပါတဲ့သာသနာရဇဓမ္မစရိယမဟာနန္ဒီသေနာရာမတိုက်စရုဋ္ဌအုပ်ချုပ်မန္တလေးမြို့မှဖြစ်ပါတယ်မမရှိပါဗျာအဲမမဗျာဘုန်းကြီးကသာသနာ့ဓမ္မစည်းရလဲအောင်ပြီးပြီတဲ့အဲ့တော့ဘုန်းကြီးအနေနဲ့ဒီအာနာပါနကမ္မထံစသဖြင့်ဒီအွန်လိုင်းယောဂီတွေနဲ့အွန်လိုင်းတရားစခန်းမှာဝင်ဖို့ဘလို့အကြောင်းခံလာပါသလဲဗျာတတိတော်ဆုံးတယ်ကမှာပြောဆုံးလာလို့လေဥစဉ်တရားစခန်းဝင်ကြည့်ပါလားတဲ့ဒါမှကျမမပြုဒီမှာသင်ပေးလို့ရပါတယ်တဲ့လို့ပြောတာသူကလည်းကူပြောလို့ဒီတဲဟိုမှာရာချုံသုံးနေမှာလေသူအိုက်ပယ်မှာလေပါပါတယ်ဗျာယောဂီနံပါတ်160မင်းလီလို့ခေါ်တယ်သူကနေမှာအဲ့လိုတိုက်တွန်းလို့ပြီးတော့ဝင်ဖြစ်တာပါဗျာငုံတော့ကတော့ဘယ်မလို့လဲစိတ်ကူးမရှိအောင်ဗျာတစ်ခါမှလည်းအေးတာမှလည်းဝင်ခဲ့ဦးအောင်ဗျာဘာလို့ဒီမှာဦးစင်းနဲ့လေးရက်သေးပါတဲ့ပြည့်ရဲပါလေဦးစင်းလေအဲ့လိုလေးရဲဆိုရင်တော့ဦးစင်းကပြောပြတာကဘုဇုတ္တကိုဝင်မယ်လို့ပြောတာသူ့အာမခံလိုက်ပါဗျာအမခံပြီးတော့မပြေတော့ကောင်းကိုရှာပြီးပြောပြီးတော့အားလိုက်တဲ့ခါလေအပြည့်ကနားရပြီးတော့တနည်းလာနေမှာဆွညိုက်သွားဆိုတော့ဦးစင်းလေရက်20ကြီးရတယ်ဦးစင်းလေပြီးတော့လေးရဲထဲမှာလေရတယ်လေးရဲလေးဆင်းပြီးတဲ့သင်္ဆာကောင်းတဲ့ရက်ကိုဗျာအားလေဦးစင်းမေမေလို့ပြောလိုက်ပြီးဒါပေမဲ့ဟောပြလိုက်ပါမယ်လို့ဝင်မှာသင်ပြမှာလို့ဦးစင်းကမပြောဘူးလို့ဝင်မှာပါလို့ပြောလို့ဘူးအမကံတော့အဲ့လိုလည်းဆက်ပြီးတော့ဝင်ကြတာပါဗျာဒီလို online မှာတရားပြနေရှိရတော့လေတပီတော့မသိခဲ့ပါဘူးဗျာသူလည်းသူကနေမှာပြောပြမှာပြောသိခဲ့တာပါဗျာအဲ့လိုလည်းနှွဲပြီးတော့တပီတော့ဒီ online မှာတရားသက်သာကိုဝင်ခဲ့ပါဗျာစာဝင်တော့တင်းင်းဆိုတာပြီးတော့ဘလုံးနေလဲစိတ်ထက်ပါတင်းရနည်းရနည်းနည်းပြင်းတယ်လို့တော့ပြောတာကြောင်းရတယ်ခင်ဗျာ။နည်းနည်းတော့အနာပါနာမဖြစ်နည်းနည်းတော့တွန့်မသွားဘူးလားတွန့်မလို့ရပါခင်ဗျာ။အဲ့တော့ဘုန်းကြီးနေနဲ့ဒီတပည့်တို့ဒီများသောအားဖြင့်ဒီအာနာပါနာကမ္မထာမှာပြဿနာတက်ကြတယ်ခင်ဗျာ။ပြဿနာတော်တော်ရှုပ်ထွေးကြတယ်။အဲ့တော့ဘုန်းကြီးနေနဲ့အခုလက်တွေ့ကျင့်လိုက်တဲ့အခါမှာအာနာပါနာကမ္မထာခရာတပည့်တို့မယုံမလွန်ပေါ့မပြင်းလုံးမပြော့လုံးမရှည်လုံးမတော်လုံးအဲ့လိုတပြားတပြီးတော့နီးစနစ်ပေးတာဒီဖယောဒေသနာနဲ့ဟောကြိုက်သလားခန္ဓာမှာလက်တွေ့ကျင့်တဲ့လူရောတကယ်အကျိုးရှိရလားဆိုတာကိုဘုန်းကြီးနေနဲ့ပရိယပရိပတ်နှစ်ခုစပ်ပြီးတော့ရှင်းပြပါဦးခင်ဗျာဟုတ်ပြီအားလုံးတရားစကျင့်တဲ့လူကတော့အတူတူပဲနော်ယဟန်ဖြစ်ဖြစ်သီလရှင်ဖြစ်ဖြစ်လူဖြစ်ဖြစ်တရားစကျင့်တဲ့ပုဂ္ဂိုလ်သည်စိတ်ကိုလည်းတစ်ခါမှမသိမ်းစည်းဘူးဒီဒုက္ခနဲ့ရှင်နိုင်လဲညောင်းပြင်ပေးလိုက်တာပဲအတူတူပဲဖေတရားစမကျင့်ခင်ပုဂ္ဂိုလ်တွေကအားလုံးအတူတူပဲတရားစကျင့်လိုက်တဲ့အခါလဲဒီပြဿနာပဲတက်တာပဲစိတ်ကဟိုပြေးဒီပြေးပြေးမယ်အောက်ကဝိညာဉ်တက်လိုက်တက်တဲ့နေရာအဓိပတိအာရမဏအဓိပတိဖြစ်သွားရောအဓိတိဖြစ်သွားရင်သူ့ရဲ့ဟိတုပစ္စည်းကလောဘဒေါသတွေပါလာရောပေါ်လာလို့ရှိရင်ဥစည်းတဲ့နေရာမှာသွားပြီးကတ်တာပဲအဲ့ကတ်လို့ရှိရင်ဒုက္ခအယုန်နဲ့ပေါင်းတော့ဒေါသဖြစ်ပြီးဆင်းရဲကြတာပဲအဲ့ဒါကတော့တရားအမထောရသေးတဲ့ပုဂ္ဂိုလ်တိုင်းအတူတူပဲအဲ့တော့ဖယောဒေသနာကိုရှေ့နောက်
ချိန်ဆက်မယ်ဆိုရင်နော်ဒီလိုမာတိပ္ပဏတော့မှာပို့ဆွဲတဲ့ဥပမာပြတယ်ဗောဗျာဖះကတော့ရှင်ရှေရှေဆိုရှေရှေမန်းတိတိုးတိုးတိုးမန်းတိဗောဗျာဒီလောက်ပဲဟောခဲ့တယ်ဘလောက်ရှေရမယ်ဘလောက်တိုးရမယ်ဘလောက်အချိန်နဲ့ဘလောက်မြန်မြန်လို့မပါဘူးဘလောက်မြန်မြန်ပို့ဆွဲရမယ်ဘလောက်အချိန်ပြင်းပြင်းနဲ့ဆွဲရမယ်နော်ပြောပြောဆွဲရမယ်မပါဘူးကိုယ်အလုပ်ပြီးဖို့ပဲကိုယ်အလုပ်ပြီးတဲ့အထိကိုယ်ပုတ်ဆွဲတဲ့အခါမှာပုတ်လုံးကိုဆွဲတဲ့အခါမှာရှည်ရှည်ဆွဲရင်ရှည်ရှည်ဆိုးပဲတူတူဆွဲတဲ့နဲ့ဟာလေးကြလဲတူတူဆွဲပေါ့ဒါတော့ပဲဖះဟောတာဒါအဲ့တော့အာနာပနာပြီးပြီးမရှိပါဘူးဆိုတာသတ်မှတ်လို့မရဘူးပြန်ညံညံဆွဲခြင်းတဲ့ပုံကတော့မြန်မြန်ဆွဲမှာပဲဒါပေတအားကြီးမြောင်ဆွဲရင်တော့ပင်မမီးမဆွဲနိုင်တော့ဘူးဒါဖြည်းဖြည်းလေးဆွဲနေရင်လည်းခီးမပေါက်တော့ဘူးအဲ့ဒါကိုလည်းလှော်ဆဲဥမာနဲ့ပြန်ပြတယ်ဗောဖရာနော်ဖြည်းဖြည်းဆွဲနေရင်လည်းခီးရမပေါက်ဘူးအသာမစားဘူးတအားကြီးဖြည်းဆွဲရင်လည်းလှော်သွားဆိုင်ပြီးတော့ပင်မမီးမဖြစ်ဘူးအပြင်ကိုအရှိကြီးထုတ်ပြီးနောက်တဲ့တူတူဆုပ်လည်းမဖြစ်ဘူးနောက်ကိုအရှိကြီးဆွဲပြီးရှေ့ကိုတူတူဆွဲလို့လည်းမဖြစ်ဘူးမပြင်းလုံးမပြော့လုံးမမြန်လုံးမနေလုံးနော်လွှာသားလဲအသာစားပြီးတော့ဆွဲတဲ့ပုံကိုလဲမပင်မမ်းမင်းနဲ့ကြာကြာဖြတ်နိုင်နဲ့เนาะရှူနှုံးနဲ့လွှာတိုက်သလိုအဲ့လိုလုပ်ရမယ်လို့ဖះခေါ်တာဒါအဲ့ဒါကတော့ကိုအားနဲ့ကိုအင်နဲ့ကိုလွှာနဲ့ကိုအသားနဲ့ပဲလိုအပ်ပါတယ်เนาะတယောက်သောသူနဲ့တယောက်သောသူနဲ့မတူပါဘူးအဲ့ဒါကြောင့်မလို့ဒါကိုလဲကြီးခွက်ခေါဥပမာမှာအစအကျန်းတယ်လို့ပါပြီးသားအစအကျန်းတာပဲအဲ့တော့ဖះဟောဒေသနာနဲ့ညှိပါဆိုတာကအဲ့ဒီလိုညှိမယ်ဒါပေမဲ့နောက်တစ်ခုညှိစရာတပီတော့ခုနပြောသလိုတရားကျင့်တဲ့ယောဂီတွေဒုက္ခိတ္တလို့ဆိုတာဖြစ်မယ်တဲ့နော်လူတိုင်းဖြစ်တာပဲအဲ့ဒီဒုက္ခိတ္တတွေဖြစ်ကြောင်းဖြစ်ပုံချုပ်ကြောင်းချုပ်ပုံမသိရင်တမနာလည်းမဟုတ်ယမနာလည်းမဟုတ်ဘူးတဲ့ဟောတာတယ်နောက်ဘုန်းကြီးတို့ဒီသီလခါမှာဆိုရင်ပါတယ်ပထမဇန်၌ဒုက္ခိတ္တတွေချုပ်သည်တရားစကျင့်တဲ့ယောဂီရဲ့ပထမတမာရီလုပ်ငန်းဟာအောင်မြင်ဒုက္ခတွေချောရမယ်လို့စံငိမ့်ပေးလိုက်တယ်ဗျာအဲ့တော့ကြီးကွက်ကောက်ဥမာကျန်းနာနဲ့နော်ခုနလိုပြန်ပေါင်းစားတဲ့ကောအစအဖြည်းဖြည်းကိုရှူလို့မရဘူးပြင်းလုံးလည်းမဟုတ်ပျော့လုံးလည်းမဟုတ်ဘူးဆိုတာကလက်တွေ့ကျင်းတော့ဖြေပေါ်မလာဘူးလားပေါ်ပါအဲ့ဒါကိုတရားအထုတ်တာမရှူပါဘူးလုံးမရှူပါဘူးသူ့ရှူတိုင်းလေးပဲလို့ပြောကြတယ်ဗောဗျာအပြောဗောဗျာလက်တွေ့လုံးကြည့်လေလက်တွေလုံကြည့်တဲ့အခါသူ့ဘာသူသဘာဝလေးတိုင်းပဲမှတ်ပြီးရှည်မှန်းသည့်တုံမှန်းသည့်လေးမှတ်တယ်ပေါ့ဗျာဖြစ်ပြပဲမှတ်မှာပေါ့ဗျာဒါပြင်းစိတ်ကလွင့်နေဖမ်းရမှာပေါ့ဗျာဒါတော့ထားပေါ့အောက်ကဝေနာတက်တက်လာရောစိတ်ကဒီနာမနေတော့ဘူးဒီရဲ့နာသေးဘွားရဲ့တမာတိအာယုံကတမတ်သားဖြစ်ပြီးအောက်ကဓာလေးဘွားပြင်းထန်တဲ့အာယုံကတကြသားဖြစ်မယ်ဆိုရင်အဓိပတိအာယုံကနာညွတ်မှာနာညွတ်တော့ဒုက္ခအာယုံနဲ့ဒုက္ခအာယုံဆိုဒုက္ခအာယုံသွားညွတ်မှာပေါ့ဗျာအဲ့တော့ဒီမှာတမာရီမပြက်ဘူးလားပြက်တာပဲအေးတကယ်လက်တွေ့လုံးမှသိတာဗျာတကယ်လွတ်တိမလို့ရင်ဟိုလိုနဲ့တူတဲ့ဒီလိုနဲ့နော်ဈေးတွေလျှောက်တပြီးရောဟာဟိုအားဟိုလိုဆိုတဲ့ဒါအဒီလိုဆိုတဲ့ကိုကမလုပ်ဘူးကိုကမကျင်းတော့လက်တွေ့လုပ်ငန်းစဉ်ပေါ်မှာအဖြေမမှန်ဘူးမြတ်စွာဘုရားကကိုကိုတိုင်းကျင့်ပြီးမှဆုံးပြတ်ပါလို့ခေါ်ထားတယ်နော်ရွာဦးရွာပြဆရာကြောင့်လည်းမှန်တယ်လို့မယူနဲ့နော်ရှေ့ကျမ်းလားကျမ်းနဲ့ပါလာလို့လည်းမယုံနဲ့ဟိုလူကဒါဘုန်းကြီးတို့သိပါတယ်အဲ့တော့ပထမဇာ၌ဒုက္ခတွေချုပ်သည်ဆိုတော့တရားစကျင့်တဲ့ယောဂီရဲ့ပထမအလုပ်သည်ဒုက္ခတွေချုပ်ဖို့ပဲဗျာပထမဇာ၌နိဝရဒ၅ပါးချုပ်သည်တရားစကျင့်တဲ့ယောဂီသည်နိဝရဒ၅ပါးချုပ်ဖို့ပဲအဲ့ဒါကိုစံထားပြီးတော့အလုပ်လုပ်ရင်ကိုယ့်ဘာကိုကိုယ့်အလုပ်ကိုဒုက္ခတွေတွေနဲ့နိဝရဒ၅ပါးချုပ်ဖို့ကိုယ့်ဘာကိုပြင်းပြင်းပြောပြောကိုယ့်ဘာကြိုက်တာလို့ချုပ်ဖို့ပဲလို့အဲ့ဒီအဖြေကိုမတွေ့ပဲနဲ့အာပြင်းပြင်းရှူတာမှနေဘာလို့ဖြစ်တယ်ဖြေးဖြေးရှူရအဲ့ဒီလိုဗဇတ်နဲ့ပဲညင်းနေကြတော့ပြဿနာအငင်းမှာပဲကြံနေခဲ့တယ်လက်တွေ့မှာပါမလားအခုဘုန်းကြီးတိလက်ခံနဲ့ပြန်ကြည့်တော့အခုတပည့်တို့တရားစားအထုတ်ရင်အဲ့ယောဂီကိုစိတ်ကိုအာနာပနာကမ္မထမ်းမှာတရင်ကခွာပြီးသိမ့်ခိုင်းတော့ဒုက္ခဝေဒနာမှာလွတ်မသွားဘူးလားအဲ့ဒါပထမလွန်မယ်လို့ဒုက္ခတွေပဲဟုတ်ပြီနော်အဲအဲ့ဒါဖះဩဒိသနာနဲ့ကကိုလုတ်ကြီးမှကိုင်မန်းသိတာဗျာခုနပထမဆုံးအမေးပြေလောက်ရတဲ့ခရစ်ယာန်ငကမလေးသူလက်တွေ့ကြည့်ပြီးတဲ့အခါကျတော့တပည့်တော်လည်းလက်တွေ့ကျင်တာတော့
哦，但新罗文人呢，大白说，克里斯安呢，不咋把他认识也不罗罗。啊，古啊，爱罗莫文呢，特别罗不咋把他嘞，过过见没？克里斯安嘞见没？见多多没？多因那没有没少。哎，特别罗不见面呢，都咪阿把他，把皮的捏皮的小表，都咪阿嘞过把他没搞表麻烦，哎，不麻烦皮。皮没阿片呢，别在那那边操多了。苦那的比较先别一着，别的那先多哟。大单先到五年多，大四单，大个内班，大个娘家了，六秒大内班多，该别娃着，人家没少。啊，没没少，别的那没少，人家多哟。哦，阿拉一路啦，特别都单阿罗的哈，过来见面，大家阿妈的过来，过路给点面所以，特别都大的那白肉嘛没牛皮啊。阿罗先别都特别都带到嘛的，西式比较。喏，特别罗健身呢，我多比罗健马路带动嘛的呀。给阿龙打都考家门。有一能把阿雅那些多暖暖温。好比，这个嘛伊也不要见哪里。哪是在看的？忘了吧。online 嘛，底下是看木影的呀。这个嘛伊嘛把药膏里撇开嘞。这边是林片茶，林片茶的店啊。哎，林片茶的哦。是不是啊？比如你，哎嘛，那几个人，然后在那谈论比较傲娇的啊，对啊。就谈那个，比如说，特别有气质的啊，对啊。嗯，气质的啊，对啊。那就哎，不露出家母的看啥的说嘞，孤独小宝。啊，不呀，不，这比较俺老了咯。三天呢，比较二天是吧？这比较多两个了，这你两天是咯？这俺比较其他的，嗯，今年四月份，古镇，比较俺，嗯，两百七十八的贵了呀。老古镇那个呀，比较一天一公差，谈一谈呢，比较，哎，古镇那个比较他们那个呀，比较第二个还是贵点。这个白人天啊，再修来看，这里头都老那个白门那边，修完是比较比较，如果今年修来多比较，修的话特别比较，如果多多白门的话了天，这边这边阳气比较，这边修来修来那边这边地库，那看看地库，那都养了嘛了天，这边养了嘛，养了比较这里头呢，地不是不便宜呀，地它都少几年了天，这边。再来比较看家的点，到特别经常比较龙马山公山路那样点，他比较平凡的比较吧，人得的，我得比较加上山的，爱什么山也是，比较山路那样点，啊，我特别经常哎，边看一看比较俺也了解了，他得比较在地那抗日那个包着了，比较得比较修路的那家那里，我人那个那家我们没得办法过去，老没得的。就你比较，啊，比如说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 ，
ပြီးတော့ဒါပေမဲ့ဒီဇက်ကစပြီးတော့တပည့်တော်ရဲ့ဒီဇက်ကစပြီးတော့တပည့်တော်ကအဲ့တရားထိုင်နေတဲ့ပြောတဲ့ကတည်းကသိတာကြာသူတို့တို့လာပြီးတော့အဲ့ဒါလည်းပေါ့လာတော့ပုံပြီးဒီဘက်ဘက်ဘက်အတော့ဘက်ကခရအဲ့ဒါပြီးတော့ဆက်ပြီးတော့ပြီးတော့တရားထိုင်ပြီးတော့အစားစားကြည့်ကြာအစားစားကြည့်ကဝါးကြည့်တယ်တော့ခရဘက်ဘက်ကလင်းနေစီကကသိကြရင်ဝါလို့ရမယ်သူတို့ပြောတာပေါ့ခရအဲ့ဒါဒါကတော့ဒီတော့ဆက်ဝါကြီးရယ်ဘာရရတော့ဘုန်းကြီးလည်းဒီတော့ဆက်လုပ်ကြရတယ်ပြားချင်ပြီးတော့ချစ်စာကြည့်ရတော့တိတာလာတယ်ပြအနာနဲ့တက်တာလာသူအခုကျတော့ဥလုံးနဲ့ဒီလိုလိုနဲ့ပြာဥရောနားတယ်ပြတီရင်တက်လာတာပြဒီတန်းရောက်လာပြဒီဒီတော်ရဒီကလည်းကြည့်လာတယ်ပြဘူးကျော်လူကျော်ပြွင့်ဘူးကျော်ပြွင့်ဒီတော့ဘာမှတော့ဘူးပြီးတော့အဲ့ဆောက်ဝင်နေတပြီးတော့တော်တော်ကြီးညော်နေတိုင်းပြီးတော့ညိတ်ကြပါဗျာ။ဟိုဝါလုံးဝါတာကြောင်စိတ်လည်းဟိုဝါလုံးဝါနေရပါဗျာ။အဲ့ဒီအဲ့ဒီအလုပ်ဆိုတော့ဗျာဒီတက်တဲ့လိုင်းတော့မင်းကဒီဘက်ကလည်းပြည်လာဒီဘက်ကလည်းပြည်လာပြီးတော့အဲ့ဒီနောက်ဆုံးဗျာတရက်တည်းရဲ့ပြည့်ရှူတာလေးကတက်တဲ့လိုင်းဗျာ။ဟုတ်ကဲ့ဒီကဒီနောက်ဆုံးပြည်တာကအပေါ်နောက်ဆုံးဒီဒီရဲ့ဒီကလည်းဒီတော့ဒီဘက်ဒီဘက်ကြာပြီးတော့ဒီနှခမ်းရဲ့လုံးဝပေါ့လားခင်ဗျ။ရင်တော့ပြပြီးတော့စကားပြောရင်အစားစားရင်ရေတော့ကြာပြီးတော့အားကိုဒီအကျိုးတွေပြတော့တိတ်ပြန်မနဲ့ပြဝါတာလေ။အခုအဲ့ဒီပြီးရင်ပြီးတော့ဘုန်းဆိုင်ပြောလာပြီးတော့ဒီဒီနှခမ်းလေးရတော့ပြဟိုပေါ့ပေါ့စပ်ပေါ့လာပြီ။ကောင်းလာပြီပေါ့ကျမ်းမကြီး။အခုအောက်မှာလည်းတင်မလင်းခွေထိုင်လို့ရပြီပေါ့။နောက်တော့ဒီကပြီးတော့အဲ့ကိုတတိယတော့ဒီဘယ်ဘက်ချင်းလဲကြည့်ရအရင်ကတော့ဖတ်တော့ဦးပြာ။ဩော်အရင်ကလည်းမဖတ်တော့ဘူး။ဖတ်တော့အဲ့ဒီအကျဲအချင်းချင်းဖတ်တော့ဦးပြာ။အခုတော့လည်းပြန်ထားခဲ့ပြီးတော့ဟိုပူတဲ့အရှင်ကပြရပေါ့ပြာ။ကဲဟုတ်ပြီ။ဒကမာကြီးဒီအွန်လိုင်းကနေပြီးတော့ရိုးသေးသေးလေးလေးစားစားနဲ့ဆရာသမားတွေညွှန်ကြားတဲ့အတိုင်းနော်ကိုတဲ့ငယ်တယ်လည်းမဟုတ်ပညာကိုယူသေးခြင်းဆရာတော်ယူသေးခြင်းတရားကိုလေးစားခြင်းဖရာကိုယုံကြည်ခြင်းအဲ့ဒီလိုနဲ့စူးစမ်းအားထုတ်တာတာမန်လူကောင်းအားထုတ်တာနဲ့ဒကမာကြီးအားထုတ်တာနဲ့မတူဘူးတာမန်လူကောင်းကစိတ်ဖမ်းလို့မရတာပဲရှိမယ်ဒကမာကြီးကျတော့ငကိုယောဂခန္ဒီကိုကြော်လွှားအောင်အဲ့ယောဂခန္ဒီရဲ့နှောက်ရှက်မှုတွေကိုနော်တော်တော်ရင်ဆိုင်ပြီးတော့ဒုက္ခပုံများလာတာပေါ့ဒုက္ခကိုပဲသိခံပြီးတော့နော်အလျှော်မပေးဘူးအနှုတ်ရှင်တောင်းတော်လူဆိုဟာမဖြစ်နိုင်ပါဘူးဆိုညင်းပြီးတော့ဖြတ်ပြစ်မှာအဲ့ဒါကိုပဲနော်တရားထားပြီးတော့စူးစမ်းအားထုတ်တော့ဒကမာကြီးတွေးလန်းလေလန်းနေပွင့်ပြီးတော့အခုကျမ်းမာကြီးတွေပါကောင်းမသွားဘူးလားကျမပြန်ပြန်ပါဇက်တဲ့သွားပြန်တဲ့သွားပြီအောက်မှာလည်းထိုင်လို့ရသွားပြီကျမပြန်ဇုံးလိုက်ပြန်ဒီမှာဇုံးလိုက်ဆားလို့ရပြန်ရသွားပြီအရေးဘူးတွေလည်းမထွက်တော့ဘူးကျမလည်းပြန်ဒီတော့တတိယရဲ့ရှူလာပြီးတော့ရင်းချင်းရေးဒီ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 ပေါ်လာပြီ။ဩဟုတ်ပြီ။ဟုတ်ပြီဟုတ်ပြီ။အခုတချို့မှာ။အဲဟုတ်ပြီ။နောက်တပြေးပြေးတပြေးပြေးကွာ။ဝါရောနဲ့ပုတ်တော့တေဇောဆိုတာဖြစ်တာပေါ့။ပုတ်တော့ပူတာပေါ့။ပူတော့တေဇောဖြစ်တေဇောဖြစ်တော့ပထဝီကိုဖြတ်တယ်ပေါ့။ပိတ်ဆို့နေတာတွေကဖြတ်ပြစ်လိုက်တာပေါ့။နော်အဲ့ဒါကြောင့်မလို့စိတ်လဲချမ်းသာရုပ်လဲချမ်းမာအဲ့ဒါကိုသီးခံပြီးတော့နော်အားထုတ်ရမယ်။ကဲအဲ့တော့ဒကမကြီးတရားထုတ်ရတယ်မွာကျင့်တတ်မသွားဘူးလားကျင့်တတ်တယ်ဗျာအလုံးသာဓုခေါ်ကြပါဦးအာအာဒါလည်းပြီနော်သေကုသာတိတူ online meditation နဲ့ retreat ပါတယ်ယောဂီနံပါတ်6ဒေါခင်လေးသိပါတယ်ဗျာအဲဒေါခင်လေးကရန်ကုန်ကလားဟလားဟုတ်ပါလားအဲဒကမကြီးရဲ့ဘဝတုဂုံတို့တွေအများကြီးပဲကဲဒကမကြီးရဲ့လူမှုဝန်ထမ်းလုပ်ငန်းအဆောင်ဆောင်တွေပြောပြပါဦးဒကမကြီးရေဒီတော့မြန်မာမျိုးစုသွားရေးဆန်းဆောင်ရှင်တဲ့မှာဥက္ကဋ္ဌလုပ်ပါတယ်ဗျာနော်မြန်မာနိုင်ငံလူ့အမျိုးအစားအဖွဲ့ချုပ်မှလည်းဥက္ကဋ္ဌပါဗျာအခုအပြောင်းအလဲကမ္ဘာမြန်မာနိုင်ငံကုမ္ပဏီများဆက်လုပ်လည်မှုအတင်းအကျပ်ရဲကမ္ဘာလည်းအဲဘူလုံးမှုတောင်ပါဗျာနောက်တစ်ခါမြန်မာနိုင်ငံလူ့အမျိုးအစားအဖွဲ့ချုပ်မှအဖွဲ့ဝင်ဖြစ်ပြီးတော့ဝိဒါကပူရှင်မှာလည်းခန္ဓာရေးအကြံပေးလုပ်ပါတယ်ဗျာ။လေးတို့ဖောင်ဒေးရှင်းအနေနဲ့အဖွဲ့ဝင်တွေ
ပြီးတော့စီဝါရေးရောလူမှုရေးအကျိုးပြုဟိုအစဉ်တနာဝင်လည်းလုပ်ရတာဘောလုံးမှလည်းအမျိုးသမီးဘောလုံးအဖွဲ့ချုပ်မှလည်းဖွဲ့ဝင်နော်အဲ့ဒါတကမာကြီးဘလို့ဘလို့ဆက်ဆက်ပြီးတော့စိတ်ပေါက်ပြီးတော့ဒီ online တရားစခန်းဝင်ဖြစ်တာလဲဆိုတာလေးရှင်းပါဦးပြီးတော့ငယ်ကလည်းစီးပွားရေးလုပ်လာတယ်လူကြီးလည်းဝါသနာပါလာတော့အဲ့အမအာယုန်ကြီးကဟိုတနေရာမှာပဲဖြစ်နေတာပေါ့ဗျာဒါပေမဲ့တတိယကတော့အဲပြီးတော့တချိန်ကျရင်တော့ဆက်ငါးတဲ့ကိုဖတ်ဖြေကြရင်တော့ပြီးတော့ဒီတရားအထုမူကြီးတခြားဘောက်လောရမေးစွာလေးလည်းသိပါတယ်ဗျာအဲ့ဒီပဲပြီးတော့ကိုဗစ်ဖြစ်လာတဲ့အချိန်အားလုံးကအဲအိမ်မှာပဲတရားတဲ့အချိန်အလုပ်တရားလည်းအိမ်မှာလုပ်လို့ရတဲ့အချိန်မှာဆိုပြီးတော့နည်းနည်းအားလာတယ်ဆိုတော့လည်းသိပါတယ်နောက်တစ်ခုကonline မှာလည်းဟို online လုပ်နေတဲ့အတွက်တပည့်တော်ကကိုအဆင်ပြေပါတယ်ခင်ဗျာအားကြောင့်လည်းတပည့်တော်ကနေ့လည်ဆိုင်အလုပ်လေးတွေလုပ်လို့ရပါတယ်အဲ့လို online လို့လည်းရှိနေမှမသိဘူးခင်ဗျာတပည့်တော်အဲမှာရှိနေတဲ့အသေးဝင်တွေပေါ့နော်ဒီဘက်ကဒီရဲ့အဖွဲ့တွေအသေးဝင်တွေဒီမှာရှေ့အပတ်မှာခင်ဗျာဒီတရားထက်ဟိုကဆင်းသွားတာပါခင်ဗျာသူကနေလည်းဟိုတပည့်တော်ကိုသတိပေးတယ်လို့လည်းဒီမှာရှိနေတဲ့တရားထောက်ဆရာမဘာကိတဲ့နေရာလေးမျိုးရဲ့အသေးဝင်ပါလေ။ကိုရီးယားလေပြီးတော့အားပေးတဲ့အတွက်ကြောင့်တပည့်တော်အဲတရားဟိုဝင်ဖို့ဟိုစင်းပေးခဲ့တာပါဗျာ။ဒါပေမဲ့စင်းပေးခဲ့တဲ့အချိန်မှာတပည့်တော်ကြောက်တာတပည့်တော်ကလည်းတူတဲ့က၄နှစ်တည်းကဟိုကတိုးထားပြီးတော့အဲကျက်သားတွေအားရော့သွားပြီးတော့အဲဒူးနာနေတာဗျာ။အဲ့တော့တပည့်တော်အောက်မှာထိုင်လို့လုံးဝမရဘူးဗျာ။အဲဆရာဝန်ကလည်းမထိုင်ဘူးနဲ့တော့တပည့်တော်ကခုကြောင်းနေတော့တိတ်မသွားပြန်ဘူးဗျာ။ဟုတ်ပြီးတော့ဘုန်းကြီးကျောင်းလေးကိုလည်းတော်တော်ရှောင်ပါတယ်ဗျာ။ဘာကြောင့်လဲဆိုတော့ဟိုဖုန်းဖုန်းနဲ့ပြန်ထိုင်ပါတယ်ဗျာ။ဒါပေမဲ့တပည့်တော်ကဟိုတပည့်တော်ကအသက်ငယ်ပြီးတော့ဟိုအောက်မှာမထိုင်ပဲခုံနဲ့ထိုင်တာမသိတော့ဘူးဆိုပြီးတော့အဲ့လိုလေးမှတ်ယူပြီးတော့တပည့်တော်ဘုန်းကြီးကျောင်းလေးတော်တော်များရှောင်ခဲ့ပါတယ်ဗျာ။အဲဟိုနောက်ပြီးတော့လည်းတပည့်တော်ကဒီခုလက်ရှိမှာလည်းတပည့်တော်ကတခါမှဟိုမထိုင်ဘူးပါဘူးဗျာ။တခါမှလည်းမထိုင်ဘူးပဲမှလည်းမထိုင်ဘူး။သို့တော်များလည်းတပည့်တော်ရဲ့ခေါင်းကြီးကျင်နေမှာတော့နေရာမျိုးစုံကတော့သူထိုင်နေကြတာတွေ့ရပါတယ်။ဒါပေမဲ့တပည့်တော်ကဒီအခင်သိန်းဝင်းရဲ့တပည့်တော်ရဲ့ဒီအတွေ့အတွေ့မှုရဲ့အဲသူသိန်းမှာထိုင်ရတော့ကောင်းတယ်ဆိုတော့ပြောကြားကြရတပည့်တော်စိတ်ရင်းပြီးခဲ့တာပါခင်ဗျာ။မသိအဲ့ဒီမှာတော့တပည့်တော်ဝိုင်းပြောကြပါတယ်ခင်ဗျာ။ဟိုခုမှသွားထိုင်နေဒီမှာပြင်းထန်တဲ့နေရာမှာပတ်မထိုင်ဘူးပေါ့။ဟိုနည်းနည်းနေရာမှာသွားထိုင်ပါလို့ပြောပါတယ်ခင်ဗျာ။ဒါပေမဲ့တပည့်တော်ကလက်ထိပ်ဒီမှာပါခင်ဗျာ။အဲတပည့်တော်ကိုယ်ပဲပြီးတော့ဟိုနောင်ထားဝင်ပါမယ်။နောက်ဆိုတပည့်တော်ဟိုစဉ်းစားပါလေဟိုလူတိုင်းကဒီတိုင်းကူမှာအဲသွားထိုင်တယ်ဆိုတဲ့အဲဟိုကတခုခုတော့ဟိုကောင်းတာရှိမှာဆိုပြီးတော့တပည့်တော်အဲ့လိုလေးရှိပြီးတော့ပြောစပြီးထိုင်ခဲ့ပါတယ်။ဒါမှမဟုတ်ဒီကြားထဲမှာကိုဗစ်လက်ထိသေးတယ်။ကိုဗစ်လက်ထိသေးတယ်နော်။အဲ့တော့အောက်မှာလည်းချမထိုင်နိုင်ခဲ့ဘူး။အခုတော့အောက်မှာချထိုင်နေပြီပေါ့။ရပြီကျေလို့ရပါဘူးအဲခုနကတော့ကျန်းတဲ့နေရာသွားမထိုင်နဲ့နူးတဲ့နေရာထိုင်ဆိုတဲ့ပုံစံတွေကဘယ်နဲ့လဲဟုတ်ပြီနော်အေးဦးစင်းကအပြစ်ပြောတာဟုတ်ပါဘူးဘယ်အရာမဆိုကိုကဒီအကြောင်းအရာကိုအကြောင်းအကျိုးအကောင်းဆိုးရဲ့လို့နိနိဆက်ဆက်မလေးလာမသိရှိရပဲနဲ့နော်အကြောင်းအကျိုးမဲ့ဆုံးပြတ်တာဆုံးရှုံးနေဟုတ်ပါပြီလားတက္ကမကြီးအကြွေတာဒီလိုမဟုတ်ဖ ೇನೆ ဟာဟုတ်တယ်ဒါကျန်းတယ်ငါထိုင်လို့မရဘူးနော်မဒီရိတ်တာကကျန်းတယ်လို့ပြောတာကျန်းနေတာပြောတယ်လူတွေကလည်းအများကြီးသွားနေတာတခုခုတော့ဖြစ်ရမှာပဲဆိုတာဒါဆုံးဖြတ်ချက်မှန်သွားတာဟမ်တက္ကမကြီးလို့ချမ်းသာတဲ့ပုံကိုဆိုတော့တဲ့တဲ့ပြောရင်မစင်းရဲခြင်းလို့ချမ်းသာအောင်ကြိုးစားတယ်လို့စင်းရဲတဲ့အလုပ်ဆိုဘာမှမလုပ်ချင်ဘူးနော်ဒကမကြီးတို့ဒီဝိသာကအဖွဲ့တို့ဦးစင်းကတော့ဒါကိုဒကမတွေလည်းမြားပါတယ်နော်တတိအဖွဲ့ဆိုတော့ဆင်းရဲလို့မလုပ်ချင်ဘူးဟမ်သူတို့ကဘာဖြစ်ဖြစ်ကောင်းကောင်းစားကောင်းကောင်းနေကောင်းကောင်းနေခြင်းနဲ့အကောင်းတွေကြီးကြိုက်လို့ချမ်းသာအောင်လုပ်ထားတာလေအဲလေးကျုံးသူလေးကျုံးသူအဲအဲ့တော့ဒီလိုဒုက္ခကြီးခံပြီးတော့ကိုလည်းကျမ်းမာရေးမကောင်းဘူးအောက်မှာလည်းချထိုင်လို့လည်းမရဘူးအဲ့ဒီကြားရကျင်းတဲ့အချင်းကိုသွားကြည့်ရမယ်ဆိုရင်တောင်းတောင်းအောင်ပုံကမကြည့်ဘူးမကြည့်ဘူးအဲ့တော့အခုတက္ကမကြီးအောက်မှာဖင်ချထိုင်နိုင်ဖို့ဟာ
စီမကုပဲနဲ့ပျောက်သွားပြီနံပါတ်1ဟုတ်ပြီနော်ကိုဗစ်ရောဂါလည်းပျောက်လာပြီဒါဆရာဝန်ဆေးလည်းပါမှာပေါ့ဗျာဝစင်းတို့အာနာပါနာလည်းပါမှာပေါ့ဟုတ်ပြီလားအဲ့တော့ဒကမကြီးအနေနဲ့အခုအာနာပါနာကမ္မထံကိုကျင့်တာတဖြည်းဖြည်းတဖြည်းဖြည်းကျင့်လာတာစကျင့်တော့နှစ်နာရီမဟုတ်ဘူးဥပမာပေါ့ပေး20ရှိတယ်အမြင့်ကိုဒကမကြီးတက်နိုင်လားလို့မေးရင်လှမ်းတက်လို့ရပါမလားပင်းစင်မြင့်တဲ့အမြင့်ကြီးကိုဒကမကြီးလှမ်းတက်ပါသူတက်လို့ရပါမလားမရဘူးမရဘူးပဲဖြစ်မှာပဲဘလို့မှမဖြစ်နိုင်ဘူးပဲဖြစ်မှာပဲဖြစ်နိုင်တဲ့နီးတပေလေတကားအထစ်ကလေးလေးလှုပ်ပြီးတော့တက်ရင်မရဘူးလားအေးအဲ့ဒါကိုမတွက်ဘူးဟာဒီလောက်ကြီးမဖြစ်နိုင်ဘူးကျန်းတယ်အော်အဲ့ဒါတွေပဲအခုဒကမကြီးကိုတပေတစ်ထစ်ငါးနာရီဝဲနာရီဝဲတစ်နာရီတပြေးခေါ်လာတော့ဟောအခုနှစ်နာရီပြောင်းကျင့်လို့မရဘူးလားเออအရာကလက်တွေ့ကြည့်လိုက်တဲ့ပုဂ္ဂိုလ်ကခံစားသွားတယ်အဲ့လိုမသိတဲ့ခါကျတော့များတယ်เนาะများတယ်ဒါမင်းနဲ့ဟိုဘလို့လူတွေကများလဲဆိုတော့ခုနလိုပေါ့ဟာပြင်းပြင်းထန်ထန်တရားမဟုတ်ဘူးပြင်းပြင်းရှူတာတရားမဟုတ်ဘူးဆိုတော့အသိဝင်ထားတဲ့ပုဂ္ဂိုလ်တွေကမလာကြဘူးဒကမကြီးဆုံးမြတ်ချက်ကြတော့ဒါဖြင့်ကောင်းပြီဒီနေရာမှာဒီလောက်လူတွေများနေတာမကောင်းတာရှိရင်ဘယ်သူကလာမလဲစဉ်းစားတတ်သွားတယ်အဲ့ဒါဒကမကြီးကိုကဲတင်းတာပဲအခုတော့ဒကမကြီးနန္ဒာကြီးအာနာပါနကမ္မထံကိုမလုံမပြင်းပဲနဲ့ထိုင်နေမသွားဘူးလားစဉ်းလာချမ်းသာလားကဲဘယ်နဲ့လုံအဲ့ဒကမကြီးကိုပြောတဲ့ပုံပေါ်တွေကဲညီတို့နန္ဒာကြီးထိုင်မှာဆိုသူတို့မထိုင်နိုင်ဘူးဟောပြီနော်သေဘွဲဘယ်နဲ့လုံကျမ်းမာကြီးကောင်းကောင်းကြီးနဲ့တောင်မှငင်းငင်းလေးနှစ်နာရီပြည့်အောင်မနေနိုင်ရင်ယောဂာကြီးနဲ့နာယီပေါင်းရက်ပေါင်းများစွာကြရင်ဒီပုံကိုယ်တွေဘယ်လိုလုပ်မလဲ။ဟုတ်ပြီနော်။အဲ့ဒီချိန်မှာစိန်နေရွှေတွေအပုံလိုက်ကြီးဒေါ်လာတွေနဲ့ဖုံးထားလို့ချမ်းသာပါမလား။အဲ၊ခုနတထေးပေါ့ဗျာ။အာတရားထိုင်တာကြားတယ်ညောင်းတယ်ပြင်းတယ်နားတယ်ဈေးစစ်တဲ့ပုံကိုယ်ဒီဘေးနဲ့ယောဂနဲ့တွေ့ရင်သူ့ပိုင်နဲ့ရွှေတွေငွေတွေဗရမျာတွေဒေါ်လာတွေကြက်တွေပုံထားသူ့ကိုဖုံထားရင်သူငြိမ်းချမ်းမှုရပါမလားမရဘူးเนาะအခုတက္ကမကြီးတီးသွားပြီစိတ်ကဒုက္ခအယုံနဲ့မပေါင်းဘဲနဲ့ဒုက္ခအယုံကိုစွန့်လွတ်ပြီးတော့ဒုက္ခလွတ်တဲ့နေရာမှာစိတ်ကိုမွေးရင်အခုမွေးအခုချမ်းသာတယ်ဆိုတော့ချမ်းသာတဲ့ချမ်းသာစိတ်ချမ်းသာမအောင်တွေ့မသွားဘူးလားအဲ့အရာချမ်းသာစီချမ်းသာမှာခွာကအပြင်ပန်းငကတ်တွေအပြင်မှာဖောက်ထားလို့မဖောက်ထားပြုတ်ကြအောင်လေပင်းချိန်ထားလို့မချိန်တိုင်းပြတ်ကျသွားမှာဒီကြတဲ့သခိုးဓမြပါသေးတယ်ဟုတ်ပြီနော်အေးဦးစင်းတို့ဆိုလိုတာကအပြင်ပန်းလဲချမ်းသာအတွင်းစိတ်လဲချမ်းသာတာကိုလိုချင်တယ်အပြင်မှာလဲပတ်စံရှိမှငြိမ်းချမ်းတယ်အတွင်းချမ်းသာဖို့ကတရားရှိမှငြိမ်းချမ်းတယ်နဖက်လောက်ဖြစ်စီခြင်းနဲ့အားရကိုမသိတော့ဟာတက်တက်တာတာတဲ့ဒကမကြီးအခုဦးစင်းတို့ဝင်လေထွက်လေကိုအရှိန်လေးနဲ့မရှိဘဲနဲ့တက်တက်တာတာလေးထိုင်ကြည့်နေကျင်းလို့ရပါမလားမရဘူးအားရကိုမသိတာဦးစင်းတို့ကတက်တက်ကြီးကြမ်းအောင်လှုပ်တာမဟုတ်ပါဘူးဒကမကြီးစိတ်ကိုကဖြည်းဖြည်းလေးနဲ့ဖန်ထင်းလို့မရလို့နည်းနည်းလေးတိုးရှုပြီးထိန်ခိုင်းတာအဲ့ဒါကိုပြင်းပြင်းရှူတဲ့ကြမ်းတယ်လို့ပြောကြတာအဲ့ဒါလွဲကုန်အဲ့ဒါဒကမကြီးရဲ့အခု online နှစ်နာရီကျင်းတဲ့ကျင်းတဲ့ပုံမှာအကျိုးမြတ်ကိုတွေးကျင်းတော့ကိုတွေးသိပြီဆိုတော့ကြမ်းတဲ့ရွှေတွေမျိုးတွေအပေါင်းသင်းတွေကိုဘလို့များဒကမကြီးတိုက်တွန်းမယ်ဆိုတာလေးတိုက်တွန်းချက်ကလေးအမေ့ရှိပါဘူးဘာလို့မလို့ကာလူရဲ့စိတ်ကအေးသိလာလေမဆနာခိုင်လေးဟိုမြေနာရီရောက်ပါတယ်ဗျာဒါပေမဲ့ကိုကတပိတော်ကလည်းဟိုပထမဆုံးစခိုင်တော့ဆိုတော့အဲကိုကကောင်းတယ်ကိုကမကောင်းသိတော့မသိဘူးဆရာတော်ရဲ့တရားတွေနားထောင်ရဲ့နောက်ဒီတရားထောက်ဆရာရဲ့ပြီးသွားတဲ့ပြောကြားချက်တွေနောက်တခြားလူတွေရဲ့ဝေဒနာတွေပြောကြားချက်တွေကိုတပိတော်သေးသေးချာချာလည်းနားထောင်ပါတယ်ဗျာဒါပေမဲ့တပိတော်ရဲ့စိတ်ထဲမှာလည်းအဲဒီတော့မှတပိတော်မအောင်ရင်ဘူးဆိုရင်တော့တက်တက်လုံးတော့မှခိုင်လို့ရမှာမဟုတ်ဘူးဒါကြောင့်မို့အောင်ကြောင်လုံးဝမလဲဆိုရဲအဲစိတ်လေးအ
ီစိတ်လေးနဲ့ပဲဒီလိုတောင်းရင်နဲ့ပထမအဆုံးမြို့အောင်လုပ်တာတော့မနှုတ်မရှားပဲနဲ့အရင်ဆုံးနေထိုင်အောင်အရင်လုပ်နေပေါ့ဟုတ်ကဲ့အရင်ကရပါပါဆရာလုံးဝမနှုတ်နဲ့ရပါနောက်တစ်ခုကနောက်တစ်ခုကစိတ်ကိုဒီလိုမလိုက်အောင်တော့တတိထားရမယ်ဆိုပြီးတော့အဲ့ဒါလေးကိုတတိတက်ပြီးတော့ခင်ဗျားရောတော့တင့်တယ်ဒီမှာဟောကုဒိကဖြစ်ထားတာလေမကြသေးရောအဲခုနဲ့သိစုလာနဲ့သင်ပြပါမလားပေါ့နော်ပြီးတော့ပထမတော့ဒီအသက်ကြီးဟောဆုံးယူဒါပေမဲ့ဒီလေးရှိတဲ့အခါကျတော့အရန်ကောင်းပါလေဟုတ်ကောခါကလေးပြည့်တဲ့ဟောဟောကစိတ်ကလွတ်သွားတဲ့အချိန်မှာပြီးတော့ဒီခါသေးဝါနဲ့ဒီအသက်ရှူတာကိုပြန်ပြီးခွန်လိုက်တဲ့ဟောတပိကအကုန်လုံးပြန်ပြီးပြန်ပြန်ရပါဘူးဒါလေးကိုပြန်ရမယ်တပိတော်ကဒါအသက်ဒီနေ့ရှိဘာဒီဝါအရေးကြီးတယ်ဆိုတာလည်းသိလာပါတယ်။အဲဒါတော့ဒီလိုပေါ့ဒီဆက်လက်ထိုင်နေမှာဟိုခြေထောက်လာတဲ့အတွက်တပည့်တော်ဝိုင်းမြင့်ချန်ချန်ပေးပါလေခင်ဗျာ။ဒီနောက်မှာခြေထောက်လာမှခုထိုင်ဖိအုံးဒီနောက်မှာဘလူထိုင်ခြေကလုံးမှာဘလူလေးခုထိုင်ပေါ်တော့တပည့်တော်ချန်ချန်ပေးပါတပည့်တော်လည်းတို့ချန်ချန်ပေးတဲ့အချိန်ပြီးတော့လည်းနှလုံးမလောက်မြင်တာကြီးခုထိုင်ကြည့်ပါလေ။ဟိုတရားထောက်ဆရာဆရာဦးတင်ဟိုကတော့ပြောပါလေခင်ဗျာ။အဲဘာထိုင်ရတာသိပြီရဲ့လားလို့သူမေးလိုက်ပါအမေလိုက်တော့တပိတော်ကဆရာမေးတာတော့တခုခုတော့ဟိုအတိတ်ပဲရှိနေတပိတော်ဘာလဲပြောဟိုမထိုင်နေနဲ့လုပ်ကြည့်တာချင့်ချင်ချင်းကိုကောင်းနေချင်တယ်ဆိုပြီးတော့ဟိုခုရှင်ပြီးတော့အချင်းပါလာမှလည်းဆိုရင်တော့ဘယ်တော့တော့ဒီအဲခုကဟိုဒီတော့ဒီတော့ကာဒီတော့တော့နေလေကြာတော့ဒီတော့အဲ့ဒါမျိုးဟိုဖယ်ပြီးဒီနေ့ရေဟိုမရမီမယ်နောက်ရက်ဒီမှာဒီရတော့ပါတယ်အဓိကတော့ပြီးတော့ကတရားထောက်ဆရာကြီးပြောတဲ့အချိန်မှာအင်္ဂရိယာအရေးကြီးတယ်ဒေတာထိုင်မှာလို့ပြောတဲ့စကားကိုကြားတော့ကြားလိုက်ပြဘယ်မဲ့ဒီလိုခုတော့ဒီကြတာမရှင်းလိုက်ဘူးပေါ့မရှင်းဘူးပေါ့မရှင်းပြီးတော့ပြီးတော့ဟိုအထိုင်လေးကိုဖယ်လိုက်တဲ့အခါမှာအာဒါဒေတာထိုင်ဘုံကအရေးကြီးတယ်ဒါဆရာမှားတာပါပဲဆိုပြီးတော့အဲ့တော့ဒီမထိုင်ရင်မှာပဲတပည့်တော်ဒီအင်္ဂရိယာဒီကြတာတည်ပြီးတော့လေထိုင်မိပါလိမ့်ခင်ဗျာတပည့်လေးနဲ့လည်းဟိုထိုင်နေနေလည်းဒီသက်ရှင်နော်ဒီနာဒီဝါကိုမှိုင်မှိုင်နေလေအဲဒီကုလုံးနေအေးလာပြီးတော့နောက်ပြီးတော့ထိုင်နေနေအားတွေတုံလာတဲ့ခါကျတော့ပြီးတော့အဲတခုခုတော့ရနိုင်ပြီအဲဆက်ပြီးတော့ဟာကိုပြည့်နေလို့ဒီကိုရဲ့စိတ်ကဘူးလေပြီးတော့ဒီတိနေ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 ပြီးတော့အာတရားပြခဲ့ဒီနေ့မြောက်နေမှာမှာတပြီးတော့ဒီဝေဒနာတွေပေါ်တည်းကတောက်ကင်းသွားပြီးတော့တပြီးတော့ကလုံးချက်တာရဲ့ဓမ္မအလေးဟိုစိတ်နဲ့ပေါ်ပြီးတော့အဲ့ရသွားတဲ့အချိန်မှာတော့စိတ်ထဲမှာတွေးမိပါတယ်ဗျ။အိုးကောင်းလိုက်တာစိတ်ချမ်းသာလိုက်တာဆိုပြီးတော့တွေးမိပါတယ်။အဲအဲ့ဒါကတကယ်ချမ်းသာတဲ့စိတ်။အဲအခုတော့ဒီစိတ်ကိုမထိန်သိမ်းနိုင်လို့လွှတ်ထားရင်ဆင်းရဲတယ်။အဖြစ်ထွက်ပြီ။ဒီစိတ်ကိုထိန်သိမ်းနိုင်ရင်ချမ်းသာတယ်။အဲဖရာဟောတာဒါပဲ။နော်ဒုရင်ကမံအဝိဝလည်းသွားတယ်အာတရိတံအထေအသားလည်းပြစရာမရှိဘူးတဲ့ဧကဇာဏံတအာယုံပြီးတအာယုံကျစားတယ်တဲ့ဂုဟာတယံမဟာရိပုသောနှလုံးတိမ်ဒီမှာလည်းနေတယ်တဲ့စိတ်တန်စိတ်သည်အကျင့်မြာရှိသူတော်ပေါင်းတို့သည်ထိမ့်သိမ့်နိုင်ကြ၏ထိုပညာရှိတို့သည်နိဗ္ဗာန်ကိုရောက်တယ်ပေါ့မာမိနုသောကိလေသာနောင်ဘွဲမှလွတ်ကြတယ်တဲ့ဒီစိတ်ကိုမထိမ့်သိမ့်မင်းနဲ့ဘလောက်ပဲချမ်းသာချမ်းသာဘလောက်ပဲအာနာကြီးကြီးအဲ့ဒီပုဂ္ဂိုလ်ကစည်ရင်မှုနဲ့ဘယ်တော့မှမလွတ်ဘူးဟုတ်ပြီနော်နောက်ဆုံးသေဘွဲအချင်းကျဲမှာမှာအကြီးအကျယ်ဆင်းရဲပြီးသေလိုက်မယ်အခုတော့ဒီစိတ်ကိုထိန်းသိမ်းနိုင်ရင်ချမ်းသာတဲ့ဆိုတဲ့အသည့်ဟာဓမ္မကြီးသာသနာ့အမွေရပါပြီနော်လောကကြီးစူပွက်နေတာစိတ်ကိုမထိန်းသိမ်းနိုင်လို့လူတွေဆင်းရဲနေတာစိတ်ကိုမထိန်းသိမ်းနိုင်လို့နော်ဗုဒ္ဓဘာသာဆိုတော့ဘာလဲစိတ်ကိုထိန်းသိမ်းခိုင်းတာစိတ်ကိုအညစ်အကြေးမှဖုတ်လျှော်ခိုင်းတာကိုချမ်းသာဖို့ပဲဟုတ်ပြီနော်အဲ့တော့ဘဝချမ်းသာယရနာချမ်းသာအာနာဘဝချမ်းသာနေတကွစိတ်ကိုဇန်ချမ်းသာမချမ်းသာဖိုလ်ချမ်းသာနဲ့နှစ်ဖက်လချမ်းသာပိုမကောင်းဘူးလားလေအလုံးသာဓုခေါ်ကြပါဦးအာဒုနံပါတ် B1 နဲ့ဒေါ်သင်းစုအောင်ဒေါ်သင်းစုအောင်ကဘယ်ရကျင်တာလဲပြင်းလာပါဘူး။အော်ပြင်းလာ။ပြင်းပါဗျာ။အင်းတက္ကမကြီးကဒီတရားစခန်းကိုမရောက်ခင်အခြားဗိဓိတာတွေဝင်ခဲ့ဘူးလေ။ဟောင်းမှာမေတ္တာရှင်ဘုရားရေဗျာ။ဟုတ်ပြီ။
တရားတွေအားထုတ်ခဲ့ဘူးတယ်ပါဗျာအဲ့တော့ဒကမာကြီးအနေနဲ့ဒီသားကိုအခုဒီ online သင်ဘူးတိုက်ခွဲ30နှစ်ဆိုပြီးကြီးညာတာတခါမှမဝင်ဘူးပဲနဲ့ဒီနီးနဲ့ငါကျင့်မယ်ဆိုပြီးတော့အားထုတ်ဖို့ဘယ်အကြောင်းခံပြီးတော့စိတ်ဖြစ်လာတယ်ကျင့်ဖြစ်လာတယ်ဆိုတာလေးရှင်းပါဦးတင်ပါဗျာတပီးတော့အကိုကဆရာတော်ဖျားကြီးကိုအရင်ကြည့်လို့ပြီးတော့သူကဆရာတော်ဖျားကြီးရဲ့တရားတွေလည်းအများနဲ့နားထောင်တယ်အမေကိုလည်းတိုက်တွန်းတယ်ပါဗျာအမေဆရာတော်ရှင်မတရားစကားဝင်မှာအခုကအောင်ငံကိုတွားပြီးမကျင့်နိုင်ဘူးမဲ့အွန်လိုင်းရနဲ့ကျင့်လို့ရပါလေဆိုအမေကိုတိုက်တွန်းတော့တပီးတော့သူကအိမ်မှာသားမီးနှစ်ယောက်ထည့်နေတာပါဗျာအကိုကအိမ်မှာမနေတဲ့အတွက်ကြောင့်အမေကအင်တာနက်တွေဆိုတော့သူကအဲ့လူကြီးဆိုတော့မလုပ်တတ်ပါဘူးဗျာအဲ့ဒါနဲ့ငါ့ကိုမြင်လို့ပေးဆိုပြီးအမေကတိုက်တွန်းတာနဲ့ပြီးတော့လေတောင်တနေရာနဲ့အမေကိုပါရမီဖြည့်ရရောက်တယ်ပြီးခင်ကျေးဇူးဆက်ရရောက်ပါတယ်ပြီးတော့မထိုင်နိုင်မှန်းတော့တည်တယ်ဗျာဖြစ်ချင်တာဖြစ်ဆိုရယ်စိတ်နဲ့အမေကိုသာရအောင်လုပ်ပေးမယ်ဆိုရယ်စိတ်နဲ့ဝင်ဖြစ်ခဲ့တာပါဗျာမထိုင်နိုင်တာဘာလို့လဲပြီးတော့မထိုင်နိုင်မှန်းတော့တည်တယ်ဆိုတာဘာလို့ပြောတာပြီးတော့တခါမှမထိုင်ဘူးတော့စိတ်ထဲမှာတော့ကြောက်ကြောက်ပါတယ်ဗျာမဟုတ်ဦးစင်းတို့နဲ့မထိုင်ဘူးတာကိုပြောတာပြန်ပါဗျာတဲရအမြဲလဲအမြဲတမ်းရကျဲတယ်လို့ပဲကြောက်ကြတာပါဗျာ။ဟောအဲ့ဒါကြောင့်လား။အဲ့ဒါကြောင့်ငါထိုင်နေပါမလားပေါ့။နှစ်နာရီတခါလေးထိုင်ရမယ်ဆိုတော့တပည့်တော်ကြောက်ပါတယ်ဗျာ။ဟောဟုတ်ပြီ။ဒီကံကြီးကြတော့၄-၅နာရီနဲ့ကြောက်တယ်မသေးခြင်းသေးဘူးလို့တားလို့ရလား။အမြဲပါဗျာ။သေမင်းကြတော့ဈေးစစ်လို့မရဘုန်းကြီးကြတော့နော်ဈေးစစ်တာပေါ့။ကဲကောင်းပြီအခုတရားအစထိုင်နေတော့ဘယ်နှစ်နာရီဘယ်နှစ်နာရီကနေစကျင်းရလဲ။ဘယ်ချိန်ပဲချိန်နိုင်နိုင်ဝက်ကနေစကျင်းရပါတယ်ဗျာ။ဟောဟုတ်ပြီ။နိုင်ဝက်ကနိုင်ဝက်ကနေစကျင်းလာတာအခုနောက်ဆုံး2နာရီကျင့်စဉ်ထိရောက်မသွားဘူးလား။ရောက်ပါတယ်ဗျာ။ကျင့်စဉ်ရောက်တော့ယောဂီရဲ့ဒီ2နာရီကျင့်စဉ်ထိရောက်လာတဲ့အပေါ်မှာကိုတွေးလေးနဲ့ကောင်းကျိုးဆိုးကျိုးကိုတွေးနဲ့မကောင်းတာလားကိုတွေးနဲ့ကောင်းတာလားအဲ့ဒါလေးကိုရှင်းပြပါဦးရှင်းပါဦး။တပည့်တော်ဆက်ဆာခြင်းထိုင်တော့ခြေတော့အရန်နာပါလေဗျခြေတော့ထဲကခိုးပြီးကြိုက်ပါလေဗျအဲ့တော့ဒီလိုတရားပြီးခဲ့နေပါပဲဘယ်တော့မှမကြောက်ဘူးပြီးတော့ခြေတော့ကိုဖြုတ်ပြင်းမိပါလေဗျအဲ့ဒီအတွက်လည်းတနေကုန်လည်းစိတ်မကောင်းပါဘူးဗျဘာလို့မလုံနိုင်ရပါလဲလုံနိုင်ရမယ်ဆိုတော့စိတ်ကိုပြန်အတင်းပြီးတော့မှဆရာတော်ဖျားကြီးတော်မှတရားတော်တော်ပြင်းပြင်းအားထုတ်ခဲ့လဲဆိုတော့ပြီးတော့နာထားရပါလေဗျအဲ့တော့ပြီးတော့ခုခုကတော့တင်ပြီးတော့မှဆက်ပြီးတော့မှရအောင်အားထုတ်ခဲ့ပါလေဗျအဲ့ဒီနောက်ပိုင်းမှာတော့တရားဖြုတ်ခံပြီးအင်္ဂလိပ်စစ်တဲ့အချိန်မှာတပည့်တော်တော်တော်ကြီးကိုချမ်းသာရပါတယ်ဗျာအခုတော့နှစ်နာရီကျင့်လို့ရမှာမဟုတ်လားရသွားပါတယ်ဗျာကိုထင်းတဲ့အတိုင်းဟုတ်ရဲ့လားမဟုတ်ပါဘူးအေးအဲ့ဒီကိုထင်းနေနဲ့မဟုတ်ပဲနဲ့နော်မြုပ်နေရတယ်အများကြီးပေါ့မရနိုင်ဘူးနှစ်နာရီမဖြစ်နိုင်ဘူးဒီတရားကျမ်းနေအဲ့လိုနဲ့နော်ပယ်တဲ့အတွက်ကြောင့်အဲ့ဒီပုံကိုယ်တွေဟာတကယ်သေးပွဲကြရင်ဘာအားကိုးနဲ့သေမလဲနော်အရေးကြီးတာဦးစင်းတို့ဒီအချိန်ကတော့တရောင်းသားလဲတရောင်းသားလဲရောက်တတိလဲတတိလဲရတော့အားလုံးဟာသူ့ဟာသူပြေးလဲအောင်နေလို့စားလို့ရတာချောင်းနေသေပွဲကြတော့မချောင်းတော့ဘူးအခုယောဂီအရင်တုန်းကနှစ်နာရီမထိုင်နိုင်ဘူးနှစ်နာရီထိုင်ခိုင်းတနာရီလောက်နဲ့ဆင်းရဲပြီးနေတယ်အခုနှစ်နာရီထိုင်ခိုင်းနဲ့ဆင်းရဲသေးလားရှင်ရောဟုတ်ပြီအဲ့လိုဆိုရင်ချမ်းသာတဲ့လမ်းကိုသိပြီလို့ဆိုလိုတာဆိုလိုတာကအောက်ကဓာကြီးလေးပါဒါကဥမာပေါ်ဒါကမိခဲကြီးပေါ့မိခဲကြီးကိုသွားကြရင်ပူပြီးတော့ဆင်းရဲနေမှာပဲဆင်းရဲနေလို့ရှိရင်လှုပ်ရမှမသိရင်ဆက်ကင်နေဆက်ဆင်းရဲနေမှာပဲအဲ့တော့ချမ်းသာကြမှာတယ်ဆိုရင်သိတဲ့ပုဂ္ဂိုလ်ကဂင်ထားတဲ့မိကြီးကိုလွတ်လိုက်လို့ဆိုရင်လွတ်သွားရင်အပူငိမ့်ပြီးတော့မစင်းရတော့ဘူးအခုလဲဒီလိုပဲလူတွေဟာကိုယ်နဲ့ထိလာပြီဆိုရင်စိတ်ကအဲ့ဒီဒုက္ခပဲသွားပြီးပေါင်းပြီးပွေဖက်ထားတယ်အာငါယုတ်ကြီးနာတယ်မော်တယ်ကြက်တယ်ဒါကြီးပဲယုတ်ကြီးကိုပဲဒုက္ခယုတ်ကြီးအဲ့ဒါကြီးကိုပဲစိတ်နဲ့သိမ့်ကြုံဖက်ထားတယ်လှုပ်ရမှန်းလည်းမသိဘူးအဲ့လိုဖြစ်တယ်အခုကြတော့အဲ့ဒါကိုလှုပ်လိုက်လှုပ်ပြီးတော့နာသီးကောင်းမှစိတ်ကလေးကိုမွေးလိုက်ဆိုတော့ဒုက္ခနှစ်နာရီထိုင်နေအောက်ကဒုက္ခဝေဒနာတော့တက်တာပေါ့ဒါပြင်းစိတ်ကဒုက္ခဝေဒနာနဲ့လွတ်ပြီးတော့လွတ်တဲ့နာသီးကောင်းမှကတော့ချမ်းသာတယ်ဆိုတာကိုတို့သိသွားပြီအဲ့လိုသိတဲ့ပေါ့အသင်္ကန်းကြီးကျရင်အဲ့ပြေးပေါက်ပြေးဝင်တာ
ကိုယ့်ရဲ့ထွက်ပေါက်ကဒါပဲငါအရင်တရားထိုင်တော့ဝေဒနာတွေတက်တော့သွားပေါက်တော့စိတ်ကသွားပေါက်တော့ဆင်းရဲတယ်အဲ့ဒါကိုမပေါင်းဘဲနဲ့စွန့်ပြီးတော့လှုပ်ပြီးတော့နာသီဘောမှာကပ်ပြီးရှူရင်ပြီးချမ်းသာတယ်ဆိုတာသိသွားရင်အာကိုရရှာတော့တာပဲသေလဲသေရောအဲ့ဒီတိုင်းသွားတာပဲငြင်းချမ်းလို့နော်အဲတကယ်ဒီဘက်ကျတော့တကယ်အာကိုရှာတော့တကယ်လွမြောက်တဲ့နေရာကိုရတော့အဲ့ရတဲ့လမ်းပေါက်ကပြေးတော့တာပဲအဲ့လောက်ပြေးပေါက်ချမ်းသာရဒုက္ခမှလွတ်ရလမ်းကြောင်းကိုလမ်းပေါက်ကိုသိထားရင်အဲ့ဒါနံပါတ်1အောင်ခြင်းပဲဟုတ်ပြီနော်ကဲကဲသာဓုခေါ်ကြမယ်ယောဂီနံပါတ် A16 တဲ့ဥပ္ပီဟိန်အဲယောဂီကဘယ်ရအထုတ်တာလဲပြေတော့ရန်ကုန်တိုင်းတွင်းလေးပြပါဗျာတွင်းလေးမြို့อ่ะဒီမှာဗျာယောဂီအခုဦးဇင်းတို့နဲ့ဒီကအွန်လိုင်းမှာမကြည့်ခင်ရအခြားရေးသားတွေတရားအထုတ်ခဲ့ဘူးလားမရှိပါဘူးခင်ဗျာမရှိဘူးဘလို့ဘလို့စိတ်ကူးပေါက်ပြီးတော့အွန်လိုင်းမှာတရားကျင့်မှုဖြစ်လာတာလဲဘယ်တော့တက်သူတက်စင်မှာတငင်းတရားကဒီငွေနဲ့လင်းနေပါဘူးခင်ဗျာသူကသူမိသားစုကဆရာတော်ကြီးရဲ့ဒီတင်းကိုဒီအချိန်မှာကိုငန်းခိုင်းလေးရှိပါခင်ဗျာသူကဒီခံပြီးပြန်လာတဲ့အချိန်ကျတော့ဒီတရားပီတိလေးကိုပြောပါခင်ဗျာဝိညာဉ်လေးဘလို့တီချံတယ်ချိုးထက်တယ်ဆိုတော့ပြောတငယ်ချင်းစကားပြောရရင်အဲ့ဒါကိုပြောပါခင်ဗျာအဲ့ဒီကတော့ဝင်နေခဲ့ပါခင်ဗျာ။ဟောဟုတ်ပြီ။ပြီးတော့အကြောင်းကလည်းတကယ်တော့ engineer ဆိုတော့ခင်ဗျာ။အကြောင်းကလည်းမပြတ်တင်းတန်းနဲ့တက်ဆိုတော့ခင်ဗျာ။အကြောင်းကိစ္စတွေလုပ်ကိစ္စတွေနဲ့ဆိုတော့ခုမှပဲကိုသိပြီတော့အားနေတော့ခင်ဗျာ။လူဖတ်ကြောင်း။ဟောအဲ့ဒါကြောင့်ဝင်ပြသွားတာ။ဟိုအာနာပါနကမ္မဋ္ဌာန်းကျင့်တဲ့ပုံမှာဘလို့ထူးခြားမှုရှိတယ်လဲ။ပြီးတော့အာနာပါနကျင့်တဲ့ချိန်မှာအမှန်ဆုံးတစ်ပတ်အတွင်းမှာတော့တကယ်တော့ဒီရှူဆိုင်လေးပဲပုံမှန်ထင်းချောင်းနေပဲတကယ်တော့ကျင့်ဖြစ်ပါခင်ဗျာတတိယကတော့အလိုက်ပါလိုက်လေပါခင်ဗျာပြီးတော့ကိုင်းရောင်းနေမှာဆရာတရားထောက်ဆရာပြီးတော့ဝေနာနေမှာတက်တော့တကယ်တော့ဆရာပြောလို့ရခင်ဗျာခြေတော်တစ်ခါကိုချိန်ပြီးတော့အားတော့ကြည့်ပါဆိုတကယ်တော့ခင်ဗျာခြေတော်တစ်ခါကိုအားထုတ်နေချင်းချိန်ပြီးအားထုတ်ချင်းမှာဝေနာရဒူးကောင်းနေလို့တက်လာပါခင်ဗျာဒူးကောင်းနေပြုံးပြုံးနေတာပါခင်ဗျာဒူးကောင်းကိုတင်ချိုးလာလို့ခံစားပါခင်ဗျာအဲ့ဒီမှာတကယ်တော့ဆရာတော်ဘုရားရဲ့ဟိုပေါ်ကြတော့သူတကယ်တော့ဒီဒီဒုက္ခတော့သူ့အတူဖြစ်ပြနေတယ်စိတ်လေးကဒီနာသီရလေးမှာတီးရောက်ကတ်ထားဆိုရဲဘာလို့တတိယပါခင်ဗျာတရားဆရာလည်းဒီအိမ်ရွေလေးကိုစစ်ဖို့အရိယာပုလေးကိုနားအောင်ထားဖို့ပြေးပြပါခင်ဗျာအဲ့ဒီမှာတကယ်တော့ဟိုဒီကျိုးဝင်လေကျိုးစီဒီညတော့တရားကိုမရရအောင်အားထုတ်နေတယ်ဒီလေးကိုမရရအောင်ကတ်မယ်ဆိုစိတ်လေးထားရခင်ဗျာအဲ့ဒီတော့တကယ်တော့ရှင်ရင်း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 နေတယ်ဗျာအချူလေးကငြိမ်သွားပြီးတော့သူကအားဆိုင်နေရှူရတယ်ကတ်တူလိုလေးရှူရပါတယ်ဒီမှာဗျာရှင်ရှင်ပါလေတကယ်တော့ခန္ဓာကိုနှစ်ပိုင်းပိုင်းလို့ခံစားပါဗျာပေါ်ပိုင်းမှာအေးချမ်းပြီးအောက်ပိုင်းမှာလည်းဘာမှခံဘာမှမခံစားပါဗျာဝေဒနာရဲ့တော့တတိထားတဲ့ကောင်ဝေဒနာရောရှိပါဗျာဝေဒနာတော့စဉ်းရင်းချင်းမရှိပါဗျာပုံမှာတတိလေးကငြိမ်ငြိမ်ကတ်နေတာဗျာခွာလို့လည်းမရဘူးကိုနာပြီးစိတ်မနာတော့ဘူးပေါ့မနာတော့ပါဗျာနောက်ချိန်ထိုင်တော့လေဗျာအဲ့လိုဝေဒနာကိုကိုကတီးခံနေမှာဗျာအခါကျရင်တတိတုတ်သွားလို့လက်ကိုတတိသွားမင်းဒီလက်ကနေဝေဒနာဘာမှအကြောင်းကြားတဲ့မရှိဘဲနဲ့တက်လာပါဗျာဒါပေမဲ့ဝေဒနာကိုတီးခံပြီးတော့စိတ်လေးပြန်ထားလိုက်အဲ့ဝေဒနာချက်ချင်းကိုပြောက်လိုက်ဗျာစိတ်ချင်းစိတ်ပြောင်းနေတဲ့ချက်ချင်းကိုပြောက်လိုက်ဗျာဩဟုတ်ပြီစိတ်ကိုနိုင်နှင်းဖို့နော်ကိုစိတ်ကိုနိုင်ဖို့ဆိုတာမလွယ်ဘူးကိုယ်စိတ်ကိုနိုင်ဖို့ဆိုတာကိုယ့်အကိုလေ့ကျင့်မှရတာဖြစ်ပါဗျာနော်လောကမှာစိတ်ကိုမနိုင်တော့ဗဇာပြောမှအလုံးမှအဲလိုတွေဖြစ်တာပေါ့အဲတော့ဒုက္ခတွေရောက်တယ်ဖြစ်ပါဗျာစိတ်ကိုမထိန်းသိမ်းနိုင်တဲ့ပုဂ္ဂိုလ်အမ်သေတော့လဲဆင်းရဲတယ်သေပြီးတော့လဲဆင်းရဲတဲ့ဘဝရောက်တယ်အခုတည်းကဒီစိတ်ကိုထိန်းသိမ်းမယ်နော်ဒီစိတ်ကအောက်ကပြင်းထန်တဲ့ဝေဒနာရှိပါတော့လဲစိတ်ကိုနိုင်နှင်းအောင်သိသိတဲ့အားကများလျင်ဆင်းရဲသေးလားမဆင်းရဲတော့ပါခင်ဗျာအဲ့တော့အောက်ကဝေဒနာများတယ်နည်းတယ်ရှိလားမရှိပါဘူးခင်ဗျာမရှိတော့ဘူးဟောပြီနော်ဒါအဖြေပဲအောက်ကဝေဒနာပြင်းတယ်ပြော့တယ်များတယ်နည်းတယ်မဟုတ်စိတ်ကိုသိသိနိုင်တဲ့အားနည်းတယ်များတယ်ပုံမှာမူတည်ပြီးတော့ချမ်းသာခြင်းဆင်းရဲခြင်းဆိုတာဖြစ်တယ်ဆိုတာအဖြေထွက်လာပြီကဲအားလုံးပဲသာဓုခေါ်ကြအောင်အာ
ဦးဇင်းတို့ဩဝါဒကတော့ခဏခဏလည်းနှမျိုးမရှိပါဘူးတရားအားထုတ်ရပါလို့ပဲနော်လောကကတော့လူဖြစ်လာပြီဆိုတော့နော်ခွေးလည်းခွေးလျောက်တနေ့တာတဘဝတာပြဿနာရှင်း냐ရေရေတ္တဝါလေရေတ္တဝါတောရေတ္တဝါမြေရေတ္တဝါတ္တဝါဖြစ်လာရင်တ္တဝါရဲ့တည်တံ့ဖို့အတွက်နော်ရှာဖွေရတာဓမ္မတာပဲမရှာနဲ့လို့လဲတားလို့ရတာမဟုတ်ရှာမှာမရှာနဲ့လို့မဟုတ်ရှာမှာအဲ့ဒါကတခဏပြဿနာပဲတခဏဒုက္ခကိုဖြေရှင်းတာပဲရှိသေးတယ်ထာဝရဒုက္ခကိုဖြေရှင်းတာမဟုတ်သေးဘူးတရားအထုတ်တယ်ဆိုတာထာဝရဒုက္ခကိုဖြေရှင်းတာအဲ့တော့ပြစ္ဆုတ်ပံဘဝဒုက္ခတခဏဒုက္ခကိုလဲမဖြစ်မနေဖြေရှင်းရသလိုသေတဲ့အခါရဲ့ဒုက္ခဖြေရှင်းဖို့သေပြီးတဲ့အခါကျတော့လဲမကောင်းတဲ့ဘဝတွေမရောက်ဖို့ဖြေရှင်းရမယ်ဒါကိုတာဝန်ပဲမပြီးဘဲနဲ့ရနေတဲ့တာဝန်အဲ့ဒီပြဿနာကိုအဲ့ဒီဒုက္ခတွေကိုမရှင်းဘူးဒီလိုပဲငြိမ်နေပဲဆိုကိုယ့်အကိုခံစားကြဘယ်သူမှမခံရမဟုတ်ကိုယ်ပဲခံစားရမှာတရားအမထုတ်ခြင်းဘူးဆိုပြီးတော့ညင်းပယ်ပြီးတော့နေမယ်ဟာအချင်းအကြပါတယ်နော်အပြင်းထန်ပါတယ်ညောင်းပါတယ်နဲ့အဲ့ဒီလိုဈေးစစ်နေတဲ့ပုံပေါ်တွေဟာနော်ပြည်တန်တဲ့ဗရမယားကိုပြည်တုံးပေါ်တည်ပြီးအလကားထုခွဲနေတယ်လို့ပဲဆုံးရှုံးနေတယ်အဲ့တော့ဦးဇင်းတို့သိထားတယ်လူဘဝဘာလောက်ရမှာလဲအခုရလဲဘဝဘာလောက်ရပါမလဲလှုပ်เสียဘာဟာဗရာဏကြလဲဘာအလုပ်တွေမဖြစ်မနေလောက်ရမှာလဲလို့ဦးဇင်းတို့အဖြေထုတ်တဲ့အခါမှာနံပါတ်1ကယဟန္တာမဖြစ်ဘဝမဆုံးသေးတဲ့အတွက်ကြောင့်ဘဝဆိုတာရှိနေဦးမယ်ရှိနေတဲ့အတွက်ကြောင့်နံပါတ်1ကသီလဆောင်ထိုင်ရမယ်ဘုရုအတွက်လည်းကိုယ့်အတွက်ပဲမဆောက်လို့မရဘူးကားဒရိုင်ဘာတယောက်ကသူခရီးသွားတယ်ဒီစီအာတိုင်းကိုစောင့်မထိန်းတော့မရဘူးထိန်းကိုထိန်းရတော့မှာပဲမထိန်းရင်မမောင်းနဲ့ဘူးအေးအဲ့လိုပဲငါဒရိုက်ဘာဖြစ်နေလှုပ်စားနေတော့ဒီခီးတဲ့တွေကိုတို့မဟုတ်ဒီကုံတွေကိုငါမောင်းရမယ်လို့ငါလောက်ရမယ်အဲ့လိုဆိုရင်မောင်းရမယ်မောင်းရင်စောင့်အခုလည်းဒီလိုပဲဘဝဆိုတာရှိနေရင်ကြောက်သေးမကြဘူးအပယ်လေးပါးမကြဘူးအတွက်စောင့်ထင်းရလိမ့်မယ်ကိုစောင့်မှကိုဖြောင်းမှကိုထိမ့်မှကိုမရင်းမှကိုအတွက်ပဲအဲ့တော့သီလစောင့်ထိန်းမှဆိုတဲ့တချို့ကတော့ဝင်လေးတယ်စောင့်ထိန်းကြပါဒါကိုဥစဉ်ဩဝါဒပေးပါတယ်နောက်ဒါနပြုတယ်ဒါနပြုတယ်ဆိုတာဘယ်နေရာပြုပြုပေါ့တလိမ့်ဆောင်ပဲကြွေးကြွေးဆင်းရဲတဲ့လူတွေပဲပေးပေးဖျားပဲတဲတဲသားပဲရှင်ပြုပြုဆွမ်းမဲလောင်းလောင်းလှူဒန်းမှုဆိုတာဒါနပဲကိုလှူတာကိုယူတာကိုလှူတာကိုယူတာကိုယူမှကိုရမှကိုရမှကိုပြည့်စုံမှကိုပြည့်စုံမှကိုချမ်းသာမှလှူတယ်ဆိုတာဘဝမစလုံးမြောက်သေးလို့ရှိနေသေးရင်နော်ချမ်းသာဖို့အတွက်စူဆောင်းခြင်းဖြစ်တဲ့အတွက်ကြောင့်ဒါနကိုလည်းနေအောင်များအောင်တောင်းပြည့်ဆိုသလိုပြုကြပါလို့ဒါဩဝါဒနံပါတ်3ကဘာဝနာတဲ့တရားအထောက်အမယ်အဲ့ဒါကဘဝထာဝရချမ်းသာဖို့သီလစောင့်ထိန်းတာရဲ့ဒါနပြုတာရဲ့ရရှိတဲ့ဘဝမှာချမ်းသာဖို့ဘာဝနာအားထုတ်တယ်ဆိုတာဘဝချုပ်ငြိမ်းဖို့ဘုရုအတွက်လည်းတဲ့ကိုယ့်အတွက်ပဲကောင်းပြီတရားမထုတ်ဘူးဘာဖြစ်မလဲရေရှည်ဒုက္ခခံတရားမထုတ်ဘူးနေလေကြဲတော့နေလေဒီတိုင်းနေတာတော့ဟုတ်တယ်ဒီတိုင်းနေလို့မပြီးဘူးသေးရမယ်ဟာကြုံမယ်သေပြီးကြုံအောင်ပါသေပြီးဟိုဘက်ဘဝသွားအောင်ပါဒုက္ခတွေအများကြီးကြံသေးတယ်နော်မောဟနဲ့လောဘနဲ့ဒေါသနဲ့နော်ဒေါသတွေအာဃာတမကြည်နိုင်တာတွေဖယားမိတရားမိဖယားကြောပြီးတရားကြောပြီးသူတော်ကောင်းစကားတွေကြောပြီးနေတဲ့ပုဂ္ဂိုလ်ခံရမသိဘူးလေမမြင်ဘူးလေဦးဇင်းတို့ကမြင်တယ်လေအတိတ်ကိုလည်းမြင်တယ်အနာဂတ်ကိုလည်းမြင်တယ်လေမြင်တော့ကြောက်တယ်လေကြောက်တော့မကောင်းတာမလုပ်ဘူးလေဘဝအဖြစ်ပြန်ထုတ်ကြည့်တယ်
ဟာဒီတိုင်းနေလို့မရဘူးလူဘဝသာပြင်လို့ရတယ်လူဘဝနဲ့အဝေးစီးကြအောင်လုပ်မလားငယ်ကြီးချစ်တဲ့ဘယ်အထက်ရောက်ချင်လဲရတယ်နော်နတ်ပြည်၆တာဘယ်အထက်ရောက်ချင်လဲရတယ်မြမ20ဘယ်ပုံသွားအောင်လုပ်ချင်လဲရတယ်လူဘဝအဘိဘဝပြတ်ချင်တဲ့ရဟန္တာဖြစ်အောင်ကြည့်မယ်ရတယ်လူဘဝမှာရမှာနော်အခုချိန်မှာရမှာနော်ဒီပြည့်နေရာလည်းမရဘူးလူပြည့်တိုင်းလည်းမရဘူးဘုရားပွင့်ဦးမသူတော်ကောင်းနဲ့လည်းတွေ့ဦးမဒီချင်းအားလုံးတွေ့နေပြီအေးအဲ့ဒီချိန်မှာတဏှာကြီးအလကားနေတဏှာကြီးဆုံးရှုံးတယ်နှစ်နာရီအလကားနေနှစ်နာရီဆုံးရှုံးတယ်အဲ့ဒါကြောင့်မလို့တရားကြီးတော့ကြည့်ရမှာလည်းမဟုတ်ဘူးတရားနာပညာဘာဝနာနာယူနာပြီးတော့ယူမယ်ယူပြီးတော့သုံးသပ်ပြီးတော့ဆင်ញင်နေမယ်အခြားခြားဆရာတော်တွေလည်းဟောပါတယ်ဦးစင်ဟောတဲ့တရားကနာတဲ့ပုဂ္ဂိုလ်အတွက်နော်နာနိုင်နဲ့လုံနိုင်နဲ့အိမ်မာနေရင်ပွားများနိုင်ဆင်ញင်နိုင်သုံးသပ်နိုင်တစ်ဖက်ရရနှစ်ဖက်ရရပေးတဲ့တရားတရားတစ်ပုဂ္ဂိုလ်နာပြီးပြီးရောမဟုတ်ဘူးထက္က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 နာနာမယ်နှလုံးသွင်းမယ်အဲ့ဒါကပညာဘာဝနာလဲခေါ်တယ်အငွေ့တတ်တယ်လို့လည်းခေါ်လောကမှာမေ့မြော့ပြီးတော့မာနလောဘဒေါသတွေနဲ့နေမဲ့စားတရားနာပြီးတော့နေတဲ့အတွက်ကြောင့်စိတ်ရဲ့ငြိမ်းချမ်းခြင်းရတယ်တရားအထုတ်ဖို့သရာတရားတွေကိုတက်စီတယ်အဲ့ဒါကြောင့်တရားနာရမယ်ပညာဘာဝနာပွားတဲ့အခါကျတော့ကိလေသာတွေကိုခေါင်းပါစီတယ်ကိလေသာတွေလည်းခေါင်းပါစီတယ်တရားအထုတ်ဖို့လည်းသရာတက်စီတယ်နော်အဲ့ဒီအတွက်ကြောင့်နံပါတ်1တရားနာရမယ်တရားနာပြီးရင်တနေ့မှာ24နာရီရှိတယ်တကယ်လက်တွေ့ကျင့်တဲ့ကာယကံမြောက်ကျင့်တာဘာနှစ်နာရီငါယူမလဲတွေ့ရမယ်24နာရီမှာ2နာရီယူ2နာရီရမယ်3နာရီယူ3နာရီရတဏှာကြီးပွားရင်တဏှာကြီးရတယ်နှစ်နာရီပွားရင်နှစ်နာရီရတယ်ကျင့်တာကလည်းတရားပွားတာကလည်းတရားပဲပွားတယ်ဆိုတာကအခုယောဂီတက်တက်ကြီးမဟုတ်ဘူးနော်ဥသင်ဟောထားတာတွေအများကြီးရှိတယ်နော်တက်တက်ကြီးမဟုတ်ဘူးဥသင်ယောဂီတွေခုနကတတိအဖွဲ့ပေါ့လေးကျွန်းသူအဖွဲ့တက္ကမကြီးကရှောက်တယ်တပိရောကဗျာတဲ့အလုပ်တရားများမအားတော့တရားလည်းထိုင်မှုအချိန်လည်းမရဘူးပြတယ်တရားလည်းလူချင်းနေဘယ်လိုလုပ်ရမလဲတဲ့ဟမ်တို့တောင်းမုံတောင်းနေတထေးတောင်းနေပုံအဲ့ဒါဥစဉ်ကပေးလိုက်တယ်ငါဒီနေ့အိပ်ပြီလို့အမှတ်ပြုလိုက်ပါဒီငါဒီနေ့အိပ်ပြီနောက်နေ့ကျလည်းအိပ်ပြီအိပ်တဲ့အချိန်လေးကိုပဲအမှတ်ပြုကြည့်နောက်တော့ဘာဖြစ်လဲခဏလေးနဲ့အိတ်နေရတယ်ခဏလေးနဲ့အိတ်နေရတော့သွားတွေ့လိုက်ဘဝတည်တဲ့နေရာကိုသွားတာအလင်အဟုန်နဲ့ပြေးနေတယ်ဆိုတာတရက်တရက်ကတအားမြန်နေတယ်ဆိုတာသွားတွေ့လာလိမ့်မယ်အဲ့ဒါကြောင့်ဒါဘာမှမဟုတ်သေးဘူးနော်ဦးစင်းတခါကြီးတယောက်လည်းအဲ့လိုပဲခိုင်းတဲ့ခါကျတော့နောက်ဆုံးတော့ကြောက်လန့်ပြီးတော့ဦးစင်းရှိရောက်လာတယ်နောက်တော့ဘယ်လိုဆိုခဏလေးနဲ့ရေကနေရေကနေတနေ့တနေ့ခဏလေးဂုံဂုံသွားတာမြင်ပြီးတော့ငါသေဖို့အတွက်နီးနေပါကြောက်လန့်လာတယ်အဲ့တော့ဦးသိရှိရောက်လာတယ်ရောက်လာပြီးတော့ဆရာတော်ဘုရားတပြီးတော့သေဖို့ကတော်တော်နီးနေကြောက်လန့်အေးအဲ့ဒါတတိမူမကူမြင်တာတတိမမူကူမမြင်ဆိုအာတတိထားခိုင်းတာအဲ့ဒါလေးတတိထားခိုင်းတာအေးအဲ့ဒါတစ်ချက်ပေါ့အဲ့ဒီလိုတစ်ခုခုကိုအဲ့လိုထားတော့မှတနေ့တနေ့ဟာကုံမြန်တယ်လို့သိလာရင်ကြောက်လာတယ်နောက်တစ်ချက်စားလာပြီငါကျွေးရပြန်ပြီဒီစားတာလဲကိုဆောင်လို့တာမဟုတ်ဘူးဩစားတာလှလှလှဖြစ်လာတယ်ကိုလို့တာမဟုတ်ဘူးသူ့သဘောသူဆောင်လာတာလေးကြည့်လိုက်ဒါတရားရှုတာအဲ့ဒါတရားပဲရှုလိုက်စားလာတော့စားခြင်းနေကောပြီစားခြင်းနေစိတ်ရှိစားလို့ဝိုင်းဝိုင်းဝိုင်းနေစားခြင်းနေစိတ်ပြောက်သွားအော်ခုနကတော့စားကျင်နေတယ်အခုစားကျင်နေစိတ်ချုပ်သွားတယ်မြင်းတာနော်အဲ့တော့တောက်ချင်နေကြီးကျင်နေမြင်းကျင်နေတနေ့တာတနေ့တာပျော်ပြီးရင်ပျောက်သွားတယ်ကြီးပြီးရင်ပျောက်သွားတယ်
เนาะถ่ายปี้เปี่ยวตัวดีโลเนี่ยนี้ถ่ายสักกันใบมินิใบတွင်เปี่ยวๆๆๆๆๆๆๆนี่ล่ะเลยโหจี้อะแล้วบาเป็นมันแล้วเปีย2นาทีถ่ายมาแล้วไม่รู้3นาทีถ่ายมาแล้วไม่รู้อะกูแกตะมีลิเนี่ยสกาบอกได้เนี่ยบอกพี่တော့ไม่ရှိတော့တော့จาว่าซ้าไม่รู้จี้ได้ซ้าได้เปี่ยวไม่ရှိတော့เนาะတော့จาจี้ပြီးတော့เปี่ยวတယ်တော့จาโหน้าตัวတယ်โหลูเนี่ยခဏလေးတင်ခဏလေးတင်ကိစ္စတစ်ခုတစ်ခုပြုပြင်ရတဲ့သင်္ခါရတရားတွေဟာပြုစဲခဏပဲပြာပြုစဲပြုရင်းနဲ့ပဲပျောက်ပျောက်ပြီးနောက်ဆုံးတော့ပျောက်သွားတယ်မိုးလဲချော့တော့ဘာမှမရှိတော့မိုးလဲချော့အဲ့ရပေါ်ရောတနေ့တာပြောခဲ့ဆိုခဲ့လွက်ခဲ့ခိုင်းအဲ့ဒါတွေအကုန်လုံးပျောက်ပြီးဗလာကြီးဖြစ်နေတယ်အဲ့ဒါလေးတွေကိုကြည့်ကြည့်ပြီးတော့တနေ့တာတနေ့တာကြားတာလဲပျောက်နာနာလဲပျောက်မြင်တာလဲပျောက်ထိတာလဲပျောက်သိတာလဲပျောက်ပြောတာလဲပျောက်ဟိုဝမ်းသာတာလဲပျောက်ဝမ်းအဲ့လိုပျောက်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 ပြီးဗလာကြီးဗလာကြီးဘာမှမရှိဘဲနဲ့ပျောက်ပြီးတော့အဲ့ရပြန်ရောတော့ကြာနိုးလာပြန်ရောတဏိတာဒီလိုပဲအဲ့လိုနေရထိုင်ရတာကိုပျောက်ပျောက်ပြီးတော့ပြုသမျှသည်ပျောက်ပျောက်သွားပါလားမရှိတော့ပါလားဘဝဆိုတာဘာလို့နေတာလဲမသေးသေးလို့ဝတ်ခံရမယ်တက်တန်းမကုန်မချင်းဒီဝတ်ကောင်ကြီးတက်တန်းကုန်တဲ့အထိနေနိုင်ဖို့စောက်ရှောက်ရင်းနဲ့เนาะဘာမှအနစ်မရှိတဲ့ဘဝကြီးပျောက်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 စားရလဲပျောက်နာနာပျောက်เนาะအကုန်လုံးပျောက်ပြီးတော့ဘာမှဗလာကြီးနဲ့နောက်ဆုံးသေရတာပါလားလို့အဲ့ဒီလောက်ကလေးသုံးသပ်ပြီးနေအဲ့လိုပြီးရှုပြီးတော့နေအဲ့ဒါတရားရှုနေတာအဲ့လောက်နေတာเนาะတက်တက်ကြီးရှုရတာလည်းမဟုတ်ဘူးနော်အချိန်ပေးရတာလည်းမဟုတ်ဘူးပြောရင်းဆိုရင်နေရင်ထိုင်ရင်နဲ့ပြောခဏပြောက်ဆိုခဏပြောက်ကြီးခဏပြောက်စားခဏပြောက်ကလေးကိုကြည့်ကြည့်ပြီးတော့နောက်ဆုံးအဲ့ရဝင်နေဘာမှမရှိတော့နောက်နေ့လာပြန်ပြီထဲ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 မြင်ရထဲကြားရထဲပြောကြဆိုကြလွတ်ကြအဲ့ရဝင်ပြောက်သွားပြန်အဲ့လိုနဲ့ပြောက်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 နေတဲ့လောကကြီးဘာမှအဖတ်မတင်တဲ့ဘဝကြီးဒီခန္ဓာတည်းကိုဘာမှသိမ်းကျုံယူလို့မရတဲ့ခန္ဓာကြီးဘဝကြီးအဓိပ္ပာယ်မဲ့တဲ့ဘဝကြီးပါလားလို့သိလာတယ်။အဲ့လောက်ဆိုရင်လောကကိုညင်းငွေတယ်ခန္ဓာကိုညင်းငွေတယ်။အဲ့လိုလေးတတ်နိုင်သမျှပွားကြပါ။ခုနအာနာပါနကမ္မထံဦးဇင်းတို့တနေ့ကြရင်အွန်လိုင်းမှာ2နာရီကိုကြည်ကြည်ညံ့ညက်အိန္ဒြေမှန်မှန်ဇောချုပ်ပြီးတော့ဇောချုပ်တယ်ဆိုတာဇောမရှိပဲနဲ့စိတ်နဲ့ရုပ်ကိုညှိချုပ်တာတွေကင်းပြီးတော့နော်စပွဲမှာကိုယ်ပေါ်လေးခြားထားသလိုလွတ်လွတ်ကလေးထိုင်ပြီးတော့ပဂရိငြိမ်သက်ပြီးတော့ဝန်လေထွက်လေးကိုစိတ်ကိုသိမ့်စီနိုင်တဲ့ပုံစံတွေကိုဦးဇင်းတို့အခုကနေဇင်းကောက်ခါမှာဇင်းကောက်ပြီးတော့အဲ့ဒီပုံစံတွေကိုအဲစခန်းတို့ပြီးမယ်ပေါ့ဆယ်ရက်မဟုတ်တော့ဘူးခုနှစ်ရက်ဖြစ်ဖြစ်ရှစ်ရက်ဖြစ်ဖြစ်ရက်တိုးတိုးနဲ့ဦးဇင်းတို့အခုအွန်လိုင်းယောဂီတွေတအားများနေတော့ပုံနေတယ်အဲ့ဒါကိုဦးဇင်းတို့ကဒီတိုင်းကြီးထားလို့မရသေးဘူးလေဖြည့်ရှင်းအောင်ပါလေဒီအရှူနဲ့ပဲထားကလေးလို့မဖြစ်ဘူးအဲ့ဒါဦးဇင်းတို့တပိုင်းဖြတ်တယ်လို့ဆယ်စကန်သုံးမရှိရစကန်စကန်ဝင်ဖို့เนาะဦးဇင်းဇင်းကောက်မယ်အဲ့ဒီပုံကိုယ်လေးကြီးပဲတီးတန့်ခေါ်ပြီးတော့စကန်ဘောတွေလုံးမယ်ဟမ်အဲ့ဒါမလို့ဦးဇင်းဩဝါဒတော့ခုနဒါနသီလဘာဝနာပွားကြပါလို့တိုက်တွန်းရင်းနဲ့ဩဝါဒနော်ဤကုန်းကပအဆုံးသတ်ပါတည်း